ပါရယနာထေသနာအပိုင်းလေးသာသနာတော်နှစ်2554ခုနှစ်ကောဇာတက္ကရာ1382ခုနှစ်နရော်လာဇန်9ရက်ခရစ်နှစ်2010ခုနှစ်ဒီဇင်ဘာလ12ရက်ရန်ကုန်တိုင်းဒေသကြီးမရမ်းကုန်းမြို့နယ်သာသနာရေးဝန်ကြီးဌာနသာသနာတော်ထွန်းကားပြန့်ပွားရေးဦးစီးဌာနဇဗူတိရိဗိမာန်တော်တွင်ဆင်ရင်ကျင်းပပြုလုပ်အပ်သည့်ဓမ္မသဘင်အခမ်းအနား၌အနန္တ၅ပါးဥထိတ်ထားလျက်ဘိုးဘွားမိဘဆွေမျိုးများနှင့်ဥတင်ဆိုးတို့အားရည်စူး၍မင်္ဂလာတောင်ညွတ်မြို့နယ်မင်္ဂလာစေဒေါ်လာခင်မိသားစုကိုကျော်တင်းစေးဆိုင်၏အမတဒါနဓမ္မဒါနအဖြစ်ဖြင့်ဟောကြားတော်မူသည်မေတ္တကူ၏အမေကိုဖြေဆိုခြင်းအစီတာတိတ်တမစ်တေယပုံနကတို့၏အမေကိုဖြေဆိုပြီးတဲ့နောက်စတုထမြောက်ခေါင်းဆောင်ဖြစ်တဲ့မေတ္တကူရဲ့အမေကိုမြတ်စွာဘုရားကဖြေတယ်အတူလာကြတဲ့ပုံကိုယ်တွေဖြစ်လင့်ကစားမိခွန်းတွေကတော့တဦးနဲ့တဦးမတူညီကြဘူးမိမိတို့အာယုံစိုက်မိရာမိမိတို့ရင်ထဲတန်တရားရှိရာမိမိတို့သိလို့တဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးမေးကြတယ်သို့တော့မြတ်စွာဘုရားတရားတော်မြတ်ရဲ့လမ်းဆုံးပန်းနိုင်ကတော့ဝိဒုက္ခအလုံးကိုအဆုံးသတ်ရေးပဲဖြစ်တယ်ပေါ့အလုံးဟာအိုခြင်းနာခြင်းတေခြင်းလို့ဆိုတဲ့တန်တရားဝဆင်းရဲကလူကင်းတဲ့နေရာရောက်ရှိရေးဟာဗုဒ္ဓဘာသာတို့ရဲ့ပန်းနိုင်ပဲဖြစ်တယ်ပန်းနိုင်ရောက်ရန်အကျင့်ကိုကျင့်နိုင်ဖို့ဆိုတာအင်မတန်မှခဲရင်နဲ့လမ်းစဉ်ကိုသိဖို့ဆိုတာလည်းအင်မတန်မှခဲရင်နဲ့ကျန်တဲ့ကျင့်စဉ်တွေဆိုပါစို့တမထကျင့်စဉ်ကျင့်ပြီးတော့ဗြဟ္မပြည်ရောက်ဖို့ဆိုတာတွေဟာဖျားမပွင့်လဲပဲရှိခဲ့တဲ့အကျင့်တွေပဲမြတ်စွာဘုရားမပွင့်လဲသီလဆိုတာရှိတယ်တမာတိဆိုတာလည်းရှိတယ်ဝိပဿနာပညာဆိုတာကြတော့ဖျားပွင့်မှပဲတွေ့ရတယ်ကျန်တဲ့အချိန်မှာဒီနီးလန်းကိုမတွေ့နိုင်ကြဘူးလောကမှာတခါတရံသူတော်စင်တွေဟာဘဝကြီးမှာဆင်းရဲတယ်ဆိုတာကိုတော့သိရှိနားလည်ကြတယ်သဘောပေါက်ကြတယ်သို့တော့ဒီဆင်းရဲဒုက္ခကိုဘယ်လိုလုပ်ပြီးအဆုံးသတ်ရမလဲဆိုတာကြတော့ရှာမတွေ့နိုင်ကြဘူးသူတို့လည်းဘဝအဆုံးသတ်ဖို့ကြိုးပမ်းကြတာတွေကြီးပဲမြတ်စွာဘုရားလက်ထက်တော်အခါကာလတုန်းကဘာသာတရားတွေကိုလိုက်စားပြီးကြင်ကြံကြိုးကုပ်အားထုတ်တဲ့ပုံကိုယ်တွေဟာဘာရွယ်ချက်နဲ့လောက်တာတုံးလို့ဆိုတော့ဟောဒီလိုအိုခြင်းနာခြင်းသေခြင်းဆိုတာတွေအဆုံးသတ်ဖို့ဒီဒုက္ခတွေအဆုံးသတ်ဖို့ဆိုတဲ့ရည်ရွယ်ချက်နဲ့လုပ်ကြတယ်ဒါကြောင့်မို့အိန္ဒိယနိုင်ငံမှာဗုဒ္ဓမြတ်စွာနဲ့တခေတ်ထဲပေါ်ထွန်းတဲ့အတွေးအခေါ်တွေကိုကြည့်မယ်ဆိုရင်သူတို့မှလည်းပဲမောက္ရှလို့ဆိုတဲ့စကားလုံးရှိတယ်။မောက္ရှဆိုတဲ့စကားလုံးကအိန္ဒိယအတန်နဲ့ပြောတာမြန်မာပါဠိအတန်နဲ့ပြောမယ်ဆိုရင်မောက္ခဆိုတာဘာလဲလွတ်မြောက်ခြင်းလွတ်မြောက်မှုဆိုတာ freedom ပေါ့သူတို့လည်းဒီမျှော်မှန်းချက်နဲ့လုပ်ကြတာပဲအဲ့ဒီလွတ်မြောက်မှုဆိုတာကို the way of practice လိုက်နာကျင့်သုံးမှုနည်းအမျိုးမျိုးနဲ့ရှာကြတာရှာရင်းနဲ့ဆင်းရဲတွင်နှက်သွားကြတဲ့ပုံကိုယ်တွေအများကြီးပဲဘာဖြစ်လို့ဆင်းရဲတွင်နှက်သွားတယ်လဲဆိုရင်မှန်ကန်တဲ့ကျင့်စဉ်ကျင့်နည်း technique ကိုမသိလို့အဲ့ဒီကျင့်စဉ်ကျင့်နည်းမှန်ကန်တဲ့အကျင့်ဝိပဿနာပရိပဒါကိုမြတ်စွာဘုရားသာလျှင်စတင်ပြီးတွေးရှိတာတဲ့သာသနာပြင်ပပုံကိုယ်တွေဟာသူတို့ရဲ့လမ်းဆုံးကဘာလဲလို့ဆိုရင်ရုပ်တရားကြီးကိုစွန့်ခွာသွားပြီးတော့နံတရားနဲ့သာရပ်တည်နိုင်ပြီးကဘာပေါင်းများစွာအသက်ရှည်တဲ့ဗြဟ္မပြည်ဟာသူတို့ရဲ့လမ်းဆုံးဖြစ်တယ်သူတို့ရဲ့နီးစနစ်တွေလည်းကောင်းတယ်လို့ပြောရမယ်ရုပ်တရားကြီးကိုမလိုချင်တော့ဘူးဘာဖြစ်လို့မလိုချင်တယ်လဲလို့ဆိုလို့ရှိရင်စဉ်းစားကြည့်လေဘုန်းကြီးတို့တွေကိုဟာကိုပဲပြန်စဉ်းစားကြည့်ဒီ physical body ကြီးရှိနေသည့်အတွက်ကြောင့်ဘာတွေလုပ်ရလဲမနက်အိပ်ရာထားတဲ့အချိန်ကစပြီးတော့စဉ်းစားကြည့်လိုက်ပျော်စရာကြီးလို့တွေးရင်လည်းပဲပျော်စရာကောင်းမှာပေါ့အတော်အလုံးရှုပ်တဲ့အရာပဲနော်ဟောဒီ physical body ကြီးအတွက်လူတွေဟာမနက်အိပ်ရာထတာနဲ့တပြိုင်နက်မျက်နှာသိရတာတို့သွားတက်ရတာတို့ရေမိုးချိုးရတာတို့ဒါတွေမလုပ်လို့ရှိရင်ကိုခန္ဓာကထုတ်လုပ်တဲ့အနံ့တွေဟာကိုဟာကိုယ်တော်အန်ကျင်လာမှာပဲပြီးတော့ breakfast တဲ့နနက်စာစားရပြန်ပြီအနည်းဆုံး coffee လေးတစ်ခွက်တော့တောက်ရမှာ
သူ့အထဲထည့်ပေးရတာလေအဲ့ဒီတော့တေးသေးချာချာစဉ်းစားကြည့်ရင်လူတွေကသူများအတွက်လုပ်ပေးရတာဒါသူများရဲ့ဝေယဝစ္စလို့ပြောကြတာကိုယ် physical body ကြီးရဲ့ဝေယဝစ္စတွေလုပ်ရတာနဲတာမှမဟုတ်ပဲဒါတော့ physical body တစ်ခုနဲ့အားမရလို့ physical body တွေထပ်ပြီးယူကြသေးတယ်တကယ်စဉ်းစားကြည့်ရင်အံ့ဩစရာအလွန်ကောင်းတယ်နောက်တစ်ခုယူလိုက်တဲ့အခါကျတော့ဟောတစ်ခုပြီးတစ်ခုဒုက္ခတွေဟာတိုးလာလိုက်တာအထုပ်ထမ်းနေတဲ့လူတယောက်အထုပ်ကလေးတွေထပ်ပြီးတင်တာနဲ့မတူဘူးလားခါကိုကိုင်းပြီးတော့တခါတည်းကိုဒီလိုဒုက္ခရောက်တယ်နော်သို့တော့အဲ့ဒီဟာကိုဒုက္ခလို့မထင်ဘူးဒုက္ခလို့မထင်လို့ပျော်ရွှင်မှုနဲ့နေကြတာပေါ့ဒါကြောင့်မို့မြတ်စွာဘုရားကဒါကိုဒုက္ခလို့မြင်အောင်ကြည့်ခိုင်းတာဒါကိုဒုက္ခလို့မမြင်သေးတဲ့မြတ်ဘုန်းကြီးတို့ဘဝမှာပျော်နေကြအောင်ပါပဲအဲ့ဒီဘဝမှာပြောနေတာကိုဘဝတဏှာလို့ဒီလိုဆိုလိုတာပေါ့ဘဝကိုတွေ့တာနှစ်သက်နေသေးသမျှဘဝကောင်းစားရေးဆိုတဲ့ခေါင်းစဉ်အောက်မှာအလုံးလုံးနေကြအောင်ပါပဲအလုံးလုံးနေသမျှကာလပတ်လုံးဘဝတွေဟာတစ်ခုပြီးတစ်ခုလာမယ်ကောင်းမယ်ထင်လို့လှုပ်လိုက်မကောင်းတာဖြစ်လိုက်နော်ကောင်းမယ်ထင်လို့လှုပ်ရင်မကောင်းတာတွေဖြစ်သွားတာတွေကအများကြီးတခါကြက်ကန်းဆန်အိုးတိုးဆိုတာလို့ကောင်းမယ်ထင်ပြီးလှုပ်လိုက်လို့ကောင်းတာတွေရသွားပြန်တယ်ထီပေါက်တာနဲ့အလားတူတယ်ပေါ့ထီထိုးတော့ကရမ်းပြီးတော့ထိုးလိုက်တာပဲထိုးလိုက်တဲ့အခါမပေါက်သေးရင်တော့နောက်တစ်ခေါက်နဲ့ထီများပေါက်မလားလို့ထိုးလိုက်တာရှိတဲ့ပတ်စံအကုန်မြန်မာပြည်မှာအခုတော့တိတ်မကြားရဘူးလွန်ခဲ့တဲ့ 4-5 နှစ်လောက်ကအိမ်အောင်ပေါင်ပြီးထိုးတဲ့လူရှိသေးတယ်နှလုံးထီတဲ့တချို့အိမ်မော်ကတော့ဆင်းသွားရတယ်ကြားတယ်စကိုင်းမှာတော့ရှိတာတေချာတယ်အဲ့ဒီထီကနေဒုက္ခပေးလိုက်တာဘဝဇက်ကိုခြေရဖြောက်ပြီးတော့မြေပထက်ပြားအောင်ရောက်သွားတဲ့ပုံကိုယ်တွေရှိတယ်အဲ့ဒါဟာမျောလင်းချက်နဲ့လောက်တာပဲလေဖြစ်လာနိုးမျောလင်းချက်နဲ့အကောင့်ထင်ပြီးလုံးမိတာအဆိုးတွေဖြစ်သွားတာအများကြီးပဲကံကောင်းခြင်းတော့တစ်ခါပေါက်လိုက်တဲ့အခါလူတွေဟာဒါလေးကိုအားကြပြီးရမ်းတမ်းမှန်းတမ်းဟိုပြောဒီပြောတာလေးကတဲ့သွားတဲ့အခါဟာဒီဖုန်းကြီးကနှလုံးထီပေးတာမှန်တဲ့ဆိုပြီးတော့လိုက်တဲ့သူကလည်းလိုက်နေကြတယ်တကယ်တော့ဘာမှလည်းမဟုတ်ဘူးတကယ်ကတော့ဘယ်သူမှသိနိုင်တာမဟုတ်ဘူးစဉ်းစားကြည့်လေသူသိရင်သူတယောက်တည်းထိုးမှာပေါ့ဘာလို့သူများပေးမှာလဲဒါပေမဲ့လူတွေကယုံသလားဆိုတော့ယုံတယ်လောကလူတွေကယုံဖို့ရကြတော့ဝင်မလေးကြဘူးသူတို့ကလိမ်မဲ့လူကိုပဲရှာနေတာငါ့ကိုဘယ်သူလာလိမ်မလဲယုံဖို့ရအဆင်သင့်ပဲလိမ်မဲ့သူလိုနေတယ်အလိမ်ခံခြင်းနေတာကိုဘာဖြစ်လို့အလိမ်ခံနေတာတုံးဆိုတော့အဝိဇ္ဇာပဲအမှန်မသိလို့ကိုမျောလင်းချက်ကလေးကလိမ်မှန်းမသိလိမ်တာလေလိမ်မှန်းမသိလိမ်သွားတာငငယ်တုန်းကကာတွန်းလေးတစ်ပုဒ်သတင်းစာထဲတွေ့ဘူးတယ်ဆိုင်းဘုတ်ကလေးတက်ထားတာဘေးဒင်းဆရာညာတဲ့ရေးထားတာဘေးဒင်းဆရာတွေကိုပြောတာမဟုတ်ပါဘူးဒီလိုမျိုးရှိတတ်တဲ့အကြောင်းပြောပြတာနော်လူတယောက်ကဘေးဒင်းမေးတော့ဘေးဒင်းဆရာကြီးကကြောက်တင်ပုံလေးနဲ့6ချက်တွက်ချက်နေတယ်ခမည်းလူညာခံရတတ်တယ်သတိထားရတယ်ဆိုတော့ तू ကပြန်ပြောတယ်ဟာဆရာကျွန်တော်တခါမှအညာမခံရဘူးပါဘူးတဲ့အခုအညာခံနေရပြီလေတဲ့ဒါအမှန်တိုင်းပြောလိုက်တာပဲနော်သို့တော့လူတွေကညာတာကိုသဘောကျတယ်ကိုသဘောကျတာလေးပြောလိုက်ရင်သိဟန်ကြတယ်ဒီနေ့ပဲဂျာနဲ့တစ်စောင်းနဲ့ဖတ်လိုက်တယ်ဘေးရင်ဆရာကဟောတယ်တဲ့မင်းဘယ်နှစ်ရက်ကြာရင်သိလိုက်မယ်ပေါ့ရရချေလို့လည်းမရဘူးလို့ပြောတယ်ဟိုလူကစိတ်ယောဂရသွားတယ်ဥပါဒံကြောင့်ဥပရောက်ဆိုတာဖြစ်တယ်အဲ့ဒီတော့ဒါတွေဟာဘေးရင်ဆိုတာမရှိဘူးလားဆိုတော့ရှိပါတယ်တကယ်ဗေဒကျမ်းနေသို့တော့ဗေဒကျမ်းတွေနက္ခတ်တွေအလုံးဟာမှန်သလားဆိုလို့ရှိရင်တိုက်ဆိုင်သွားတဲ့အခါမှန်တယ်လို့ရှိတယ်950ဇက်ထဲမှာမြတ်စွာဘုရားဟောထားတာရှိတယ်နက္ခတံပတိမာနိတံအထောဘာလံဥပိစ္စကဒီနေ့နေမကောင်းသေးဘူးဒီနေ့နက္ခတ်မကောင်းသေးဘူးပြတ္တရာရက်ကြီးမလုံနဲ့ပြတ္တရာရက်ရာစာရွေးလိုက်အောင်နော်ကောင်းတဲ့နက္ခတ်လေးကိုကြည့်ပြီးလူတွေကလှုပ်လေရှိကြတယ်ဘာလေးလှုပ်လို့နက္ခတ်ကောင်းတဲ့နေ့ဘုန်းကြီးတို့တွေ့ဘူးတယ်စကိုင်းကကျောင်းမကြီးတူးဆိုရင်တရားစာအုပ်လေးဝယ်ဖတ်တာတော့မှပဲအမိတ်တဆုပ်ရက်မှပဲဝယ်ဖတ်တာဒီပြည့်နေ့မဝယ်ဘူးနော်စာအုပ်ဖတ်တာတော့မှကောင်းတဲ့ရက်အဲ့ဒီကောင်းတဲ့ရက်မရောက်ခင်တည်သွားရင်ဖတ်တောင်ဖတ်လိုက်ရမှာမဟုတ်ဘူးအဲ့ဒီလိုအလွန်အကျွံယုံသွားတာမျိုးတွေဟာအကျိုးမဲ့ဖြစ်တတ်တယ်ပေါ့နက္ခတံပတိမာနိတံအထောဘာလံဥပိစ္စက
နက်ခတ်ကိုမျောလင့်ဆောင်စားနေတဲ့ပုဂ္ဂိုလ်ဟာကောင်းကျိုးချမ်းသာတွေလွဲချော်ကုန်တတ်တယ်တဲ့အထောအထက်တာနက်ခတ်တံကိန်ကရိတ်တန်တိတာရကကိုလိုချင်တဲ့ကိစ္စကိုဘာလုပ်ချင်တာလဲလုပ်ချင်တာအခုလုပ်ပြီးသွားတာဒါဟာနက်ခတ်ပဲတဲ့ကောင်းကင်ဘော်ကနက်ခတ်တွေကကိုဘာတတ်နိုင်ပါလဲတဲ့ဒါကမြတ်စွာဘုရားရဲ့သွန်သင်ဆုံးမမှုတစ်ခုနောက်တစ်ခုပုဗ္ဗနာတုတ်ကိုကြည့်လေပုဗ္ဗနာတုတ်ထဲမှာဆိုရင်သူနက်ခတ်တံသူမင်္ဂလံတုတ်ပဘာတံသူဟုတ်ထိတံတဲ့ကောင်းတာလုပ်ရင်ကောင်းတဲ့နက်ခတ်လို့ဒီလိုပြောတာပဲကောင်းတာကြတော့မလုပ်ချင်ဘူးကောင်းတာလုပ်ရမှာကြတော့နက်ခတ်မကောင်းသေးဘူးလို့ထင်ပြီးတော့နက်ခတ်ပဲလိုက်ရွေးနေတယ်ဒီလိုဖြစ်တတ်တယ်သို့တော့လူတွေဟာ superstitious အစွဲလန်းတွေတအားကြီးတယ်အစွဲလန်းနေနဲ့လောက်ကြတာတွေကအများကြီးပဲဗုဒ္ဓဘာသာဖြစ်လာပြန်တော့လေဒီစွဲလန်းမှုကိုမစွန့်နိုင်သေးဘူးဘာဖြစ်လို့ဒီလိုစွဲလန်းမှုတွေကိုမပယ်နိုင်တာတုံးဆိုတော့အမှန်မသိလို့ပေါ့အဲ့ဒီတော့ကိုယ့်ရဲ့အသိဉာဏ်ဟာအားနည်းနေသေးတယ်အားပြော့နေသေးတယ်ဆိုတာအင်မတန်မှထင်ရှားတယ်ဒါကြောင့်မို့အသိဉာဏ်ဟာရှိလာပြီဆိုရင်ရဲရင်နဲ့အသိဉာဏ်ဟာအလင်းရောင်နဲ့တူတယ်လောကလူတွေဟာအမှောင်နဲ့ဆိုရင်ကြောက်လိမ့်မယ်ရှေ့မှာဘာရှိလဲဘာမှမမြင်ရဘူးမှောင်ကြီးတဲ့စံတဝါဝါအလင်းရောင်ရှိလို့မြင်နိုင်တဲ့အခါမှာရဲစွမ်းတက်တီတွေတက်လာတယ်အဲ့ဒီလိုပဲဉာဏ်ရှိတဲ့ပုံကိုယ်တွေဟာအလင်းထဲရောက်တယ်လို့ပဲရဲစွမ်းတက်တီတွေတက်လာတယ်ဘုန်းကြီးတို့တွေကြောက်နေတယ်ဆိုတာအမှောင်ထဲရောက်နေလို့ပဲမှောင်နေဆိုတာမြင်နိုင်စွမ်းအသိဉာဏ်ရဲ့စွမ်းအားတွေဟာမပြည့်စုံသေးဘူးအားပြော့နေသေးတယ်လို့ဒီလိုပြောတာဒါတွေယုံကြည်လက်ခံနေခြင်းအပြင်အားပြော့နေသေးတယ်သိတာကဉာဏ်ရဲ့လက္ခဏာမြင်တာကဉာဏ်ရဲ့အစွမ်းဉာဏ်ဆိုတာသိတယ်မြင်တတ်တယ်အကောင်းဆိုအကြောင်းအကျိုးကိုခွဲခြားသိမြင်တတ်တယ်အဲ့ဒီလိုဉာဏ်ကိုဘုန်းကြီးတို့တွေရအောင်ကြိုးစားအားထုတ်ကြရမယ်အဲ့ဒီတော့မြတ်စွာဘုရားသခင်ကိုတော်မြတ်ကဘဝဆိုတာဒုက္ခလို့ဒီလိုဟောထားတော့လဲအတော်နဲ့သဘောမကျနိုင်ဘူးပေါ့ဘာဖြစ်လို့လဲဆိုဒုက္ခတွေကရှိနေသေးတာကိုဒုက္ခတွေရှိနေတော့ကောင်းတာလေးကွက်ကြည့်ပြီးဘဝဒုက္ခဆိုတာသိလက်မခံခြင်းဘူးကောင်းတဲ့အချက်ကလေးကိုမျှော်လင့်ပြီးတော့လူတွေဟာကောင်းနိုးနိုးနဲ့လုံနေကြတော့မယ်လုံးဝကြီးစွန့်လွတ်နိုင်စွမ်းမရှိကြသေးဘူးအဲ့ဒီတော့ဘဝရဲ့ဒုက္ခဆိုတာအင်မတန်မှကြီးပါတယ်ဆိုတာကိုဆင်ခြင်သုံးသပ်ကြရမယ်ဒါ contemplation အနုပတနာလို့ခေါ်တာပေါ့ဆင်ခြင်သုံးသပ်မှုဆိုတာလိုအပ်တယ်အနုပတနာဆိုတာအနုအဖန်ဖန်အထက်ထက်ပတနာရှုမြင်ခြင်းအဖန်ဖန်အထက်ထက်ရှုတယ်ဆိုတာဘာနဲ့ရှုဉာဏ်နဲ့ရှုနောက်တနည်းအားဖြင့်အနုဆိုတာလျော်စွာပတနာကြည်တက်မြင်တတ်ခြင်းတကယ်မှန်ကန်တဲ့ဤအတိုင်းတင်းတင်းလျှောက်ပတ်စွာရှုတတ်မြင်တတ်တယ်ဒါကြောင့်မို့ကိုဘဝကိုစဉ်းစားဆင်ခြင်ပေးရတယ်အဲ့ဒီလိုစဉ်းစားဆင်ခြင်ပေးခြင်းဖြင့်ဘဝဒုက္ခအတော်အသင့်သိလာတဲ့အခါဘဝအပေါ်မှာညီးငွေတဲ့စိတ်ကလေးပေါ်လာနိုင်တယ်အဲ့ဒီပေါ်လာတဲ့ညီးငွေစိတ်ကလေးတွေဟာတဖြည်းဖြည်းနဲ့အားကောင်းလာပြီဆိုရင်ဖះအလောင်းနေကြည့်ဘယ်လောက်ကြီးမားတဲ့စီးစိမ်ချမ်းသာကြီးပဲဖြစ်ဖြစ် renounce လုပ်နိုင်တယ်ဖယ်ရှားပြစ်နိုင်တယ်ဘုန်းကြီးတို့ငယ်ငယ်တုန်းကစဉ်းစားကြည့်မိတယ်ဒီလောက်ချမ်းသာတာကြီးကိုဘယ်လိုလုပ်စွန့်ခွာနိုင်တာတုံးလို့ပို့ပြီးတော့စဉ်းစားမိတာတော့ဖះလောင်းနေပါရမီဖြည့်တယ်ဆိုတဲ့အချိန်မှာပြင်ပပစ္စည်းတွေလှူတယ်လှူနိုင်တယ်ပဲထားတော့အတွင်းအစ္ဆဒပစ္စည်းကိုလှူတယ်မျက်လုံးထုတ်လှူတယ်ဘာထုတ်လှူတယ်ညာထုတ်လှူတယ်ပေါ့ဒါတွေဟာဘလို့ကြောင့်လုံနိုင်တာလဲကိုဟာကိုကြတော့စဉ်းတောင်မစဉ်းစားဝင်ဘူးပေါ့နောက်ဆုံးမှာအသက်တောင်အသေးခံဝင်တယ်စွန့်လှူနိုင်တယ်ဆိုတော့ဒါနပါရမီဖြည့်တဲ့အခါမှာဒီလိုဖြည့်တယ်နောက်ကြတော့စာပေတွေအတော်လေးလေးလာကြည့်မိတဲ့အခါကျတော့ဒို့တတိမရှိတာကအလေးအကျင့်မရှိသေးလို့ပဲစဉ်းစားဉာဏ်တွေအားပြော့နေသေးလို့ပဲစဉ်းစားဉာဏ်ကောင်းပြီးတော့အလေးအကျင့်တွေများလာရင်ဘယ်အရာမှခဲရင်မှမဟုတ်ဘူးအကုန်လုံးနိုင်စွမ်းရှိလာမှာပါဆန္ဒဆိုတာအလွန်ထက်သန်လာတဲ့အခါကျန်တာတွေဘာမှဂရုမစိုက်တော့ဘူးဒါကြောင့်မို့ဆန္ဒကိုအဓိပတိလို့ဟောတာလွှမ်းမိုးကြီးစိုးနိုင်တယ်ဆန္ဒရှိလာရင်လောဘကိုလည်းဖယ်ပြစ်နိုင်တယ်အခြားအကုသိုလ်တွေကိုလည်းဖယ်ပြစ်နိုင်တယ်ဆန္ဒရဲ့စွမ်းအားဟာအင်မတန်မှထက်မြက်တယ်လို့နောက်ပိုင်းကျတော့သဘောပေါက်လာတယ်ဒါကြောင့်မို့လို့စတင်လေ့ကျင့်လာတဲ့အချိန်မှာတဖြည်းဖြည်းလေ့ကျင့်ပြီးလို့ရှိရင်ပိုပြီးအင်အားကောင်းသည့်ထက်ကောင်းလာတယ်
အတွေးခေါ်တွေကအင်အားထက်မြက်သည့်ထက်ထက်မြက်လာလို့ရှိရင်ဘာမစိုးဆွန့်လွတ်နိုင်တဲ့အနေအထားတစ်ခုရောက်သွားနိုင်တာပေါ့လူဘဝရဲ့ဒုက္ခကိုနည်းနည်းမြင်ရကနေပြီးနောက်များများမြင်လာတယ်များများမြင်ရကနေပြီးနောက်တဏှာဝတ်ဆင်းရဲကြီးကလွတ်နိုင်လောက်သည့်ထိအောင်မြင်လာနိုင်တာပေါ့ဒါကြောင့်မို့မြတ်စွာဘုရားရဲ့တရားတော်တွေဟာတမ္မာဒုက္ခတာအန္တာကိရိယာယဆိုတဲ့ရည်မှန်းချက်အတိုင်းတကယ်ကိုဒုက္ခကလွတ်မြောက်ဖို့အစစ်အမှန်ဖြစ်တဲ့နီလန်းမှန်ပြီဆိုလို့ရှိရင်တကယ်ဒုက္ခကလွတ်မြောက်နိုင်တဲ့အကျင့်ကိုကြင့်ကြံကြိုးကိုအားထုတ်ကြရမှာတဲ့နီလန်းမမှန်ဘူးဆိုရင်ကိုယ့်ရဲ့ရည်ရွယ်ချက်မျှော်မှန်းချက်ဟာအောင်မြင်မှာမဟုတ်ဘူးဒါကြောင့်မို့မြတ်စွာဘုရားကမှန်ကန်တဲ့နီလန်းလေးကိုဟောပြောတာမေတ္တကူရဲ့မေခွန်းဒီကနေ့မေတ္တကူဆိုတဲ့ယတိကသူ့အလှည့်မှာသူ့ရဲ့ရင်တွင်းကတန်တရားတွေနဲ့ပတ်သက်ပြီးတော့မေးတယ်အဲ့ဒီတော့မေးတဲ့အခါမှာသူ့ရဲ့မေခွန်းရဲ့မြတ်စွာဘုရားကဖြေတာရဲ့အားလုံးပေါင်းလိုက်မယ်ဆိုရင်12ဂါထာရှိတယ်မေခွန်းပု္ပ္ပာကတော့ဒီလောက်များများကြီးမေးတာမဟုတ်ဘူးအဲ့ဒီတော့မြတ်စွာဘုရားရဲ့ခွင့်ပြုချက်အရာသူ့အလှည့်ရောက်တော့သူစမေးပုံလေးကပု္ပ္ပာမိတံဘဂဝါဗျူဟိမေတံရှင်တော်မြတ်ဖရာကိုဒီမှာသူသုံးလိုက်တာကဘဂဝါလို့သုံးတာဘဂဝါကိုမြန်မာတွေကမြတ်စွာဘုရားလို့ဒီလိုပဲဘာသာပြန်ကြတယ်ပေါ့အင်္ဂလိပ်လိုပြန်တဲ့အခါကျတော့ဘဂဝါကို the blessed one လို့ဒီလိုပြန်တယ်ဒီကနေ့အိန္ဒိယနိုင်ငံမှာရှိတဲ့ဟိန္ဒိဘာသာစကားမှာလည်းဘဂဝါဆိုတဲ့အသုံးကိုသုံးတယ်ဘဂဝတ်ဂီတာဆိုတဲ့ကျမ်းရှိတယ်လေးစားရမယ့်ပုဂ္ဂိုလ်တွေအလွန်မြင့်မြတ်တဲ့ပုဂ္ဂိုလ်တွေကိုဘဂဝါလို့ခေါ်တယ်ဖုံးရှင်ကန်ရှင်ပါရမီရှင်ဆိုတဲ့အဓိပ္ပာယ်ပေါ့ရှင်မဟာဗုဒ္ဓဂေါတကဘဂဝါဆိုတဲ့စကားလုံးကိုဘဂဝါတိဂုရုလို့ဖွင့်ဆိုတယ်ဘဂဝါဆိုတာဂုရုကြီးလို့ခေါ်တာနဲ့အတူတူပဲဒီကနေ့အိန္ဒိယနိုင်ငံမှာဂုရုကြီးလို့ခေါ်ကြတယ်ဘာသာရေးနဲ့ပတ်သက်တာတို့ဘာလို့ဆရာကြီးကိုဂုရုကြီးလို့ခေါ်တယ်အဲ့ဒီဂုရုကြီးတွေကိုဘဂဝါလို့လည်းခေါ်တယ်နော်အဲ့ဒီအသုံးနဲ့သုံးတဲ့စကားလုံးတစ်ခုမြန်မာလိုပြန်တော့တာမြတ်စွာဘုရားလို့ဒီလိုသုံးထားတာအဲ့ဒီတော့လေးစားအပ်တဲ့ပုဂ္ဂိုလ်တယောက်ကိုသုံးတဲ့စကားလုံးဒါကြောင့်မို့သူကမေးတယ်ပု္ပ္ပာမိတံဘဂဝါဗျူဟိမေတံဘဂဝါကိုမေးခွန်းတစ်ခုမေးပြရစေအဲ့ဒါကိုဖြေပေးပါတဲ့ပြီးတော့သူကဘာဆက်ပြောတော့ဆိုရင်မိညာမိတံဝေဒဂုံဘာဝိတတံဖះကိုရင်ထဲမှာဘလို့ယုံကြည်ထားတော့ဆိုရင်ဝေဒကူတဲ့ဝေဒကူဆိုတာအတိညာရဲ့လမ်းဆုံးရောက်နေသူအတိညာဖြင့်လမ်းဆုံးကိုရောက်နေသူဆိုလိုတာကအဆုံးတိုင်သိတဲ့ပုံကိုလို့ဒီလိုယူဆတယ်ဝေဒဆိုတဲ့စကားလုံးကအတိညာကိုပြောတာအဲ့ဒီစကားလုံးကိုယူပြီးအခုမြန်မာပြည်မှာရူပဗေဒဓာတုဗေဒစသည်သုံးတယ်ဘာကုန်းနဲ့ရေးတဲ့ဗေဒကြတော့ပွဲပြားခြားနာခြင်းဆိုတဲ့အဓိပ္ပာယ်ရတယ်ဘာလက်ချိုက်နဲ့ရေးတဲ့ဗေဒအမှန်ကပါဠိကြတော့ဝေဒကိုပဲဗေဒဆိုတာအတိညာကိုပြောတာရူပဗေဒဆိုတာ physics နဲ့ပတ်သက်တဲ့အတိညာအာယုဗေဒဆိုတဲ့စကားလုံးကအသက်ရှင်စေတတ်တဲ့နည်းပညာတွေကိုပြောတာအဲ့ဒီအသုံးမျိုးပဲဝေဒကူအဲ့ဒီဗေဒဆိုတဲ့အတိညာနဲ့ပတ်သက်လာလို့ရှိရင်လမ်းဆုံးထိအောင်သိတဲ့ပုံကိုပေါ့ဘုန်းကြီးတို့တွေသိတာအစလေးပဲသိသေးတာလမ်းဆုံးကိုမသိသေးဘူးကိုသိတာနည်းနည်းလေးပဲရှိတယ်မသိတာတွေကများတယ်အဲ့ဒါကြောင့်မို့ဝေဒကူခေါ်လို့မရဘူးမြတ်စွာဘုရားကြတော့တကယ်ကိုအတိညာနဲ့အဆုံးထိအောင်သိထားတဲ့ပုဂ္ဂိုလ်သို့မဟုတ်အတိညာနဲ့အရာရာကိုမြင်နိုင်စွမ်းရှိတဲ့ပုဂ္ဂိုလ်ပဲသူကဝေဒကူလို့ယုံကြည်ပါတယ်ပေါ့အဲ့ဒီခေတ်ကပညာရှိကိုဝေဒကူပြီးတော့ဘာဝိတတတဲ့အတ္တဆိုတဲ့အသုံးကိုသုံးလိုက်ပေမဲ့ဟို philosophical တန်းနဲ့တော့မဆိုင်ဘူးဒီအတ္တကဒီနေရာမှာစိတ်ကိုရည်ညွှန်းပြီးတော့သုံးတာဘာဝိတအပေါင်းအတ္တလေ့ကျင့်ထားတဲ့စိတ်ရှိတဲ့ပုဂ္ဂိုလ်စိတ်ကလေ့ကျင့်မထားဘူးဆိုရင် emotion နဲ့တင်ပဲဒုက္ခရောက်မယ်လေ့ကျင့်ထားတဲ့ပုဂ္ဂိုလ်ရဲ့စိတ်ထားဟာကြန့်ခိုင်တဲ့လှုပ်ရှားမှုမရှိဘူးအဲ့ဒါကြောင့်မို့လို့မြတ်စွာဘုရားကိုဘာဝိတတလေ့ကျင့်ထားတဲ့စိတ်ဓာတ်ပိုင်ရှင်လို့သူယုံကြည်တယ်တဲ့အဲ့ဒါကြောင့်မို့လို့ဒီမေးခွန်းနေမေးတာသူမေးတဲ့မေးခွန်းကကုတောနုဒုက္ခသမုဒ္ဒါကတာဣမေဒုက္ခဆိုတာကြုံတွေ့နေကြရတယ်လူတိုင်းဟာဒုက္ခကြုံတွေ့ကြတယ်
ရေကေစီလောကသမီမနေကရူပါဒုက္ခဆိုတာမြောင်များစွာရှိတယ်လူလောကမှာ66ပါးယောဂဝေဒနာတွေဟာလည်းဒုက္ခပဲအိုတာလည်းဒုက္ခပဲနာတာလည်းဒုက္ခပဲသေတာလည်းဒုက္ခပဲဆွေတွေမျိုးတွေပျက်စီးသွားတာဒုက္ခငိုရတာလည်းဒုက္ခနော်ကိုယ့်ရဲ့စီးပွားရေးစိတ်မအေးရတာလည်းဒုက္ခနေရေးထိုင်ရေးစိတ်မအေးရတာလည်းဒုက္ခသားရေးသမီးရေးပူပန်ရတာလည်းဒုက္ခအများကြီးပဲလိုက်တွက်လိုက်မယ်ဆိုရင်ရေကေစီလောကသမီမနေကရူပါတဲ့ဒုက္ခတွေကအမျိုးမျိုးရေတွက်လို့တောင်ကုန်နိုင်ဖွယ်မရှိဘူးဓမ္မစကြာမှာဟောထားတဲ့ဒုက္ခတွေကြည်လေအပိယေဟိတံပယောကောဒုက္ခောတဲ့မတွေ့ကျင်တဲ့သူတွေနဲ့တွေ့နေရတယ်ပိယေဟိဝိပယောကောဒုက္ခောတွေ့ကျင်တဲ့လူကြတော့ခွဲနေရတယ်ဟောဒါတွေလည်းဒုက္ခပဲနောက်ဆုံးမှာတန်ခိတ်တေနာပင်စုပါတာနတ်ခန္ဓာဒုက္ခကိုရထားတဲ့ခန္ဓာကြီးကိုကဒုက္ခကြီးတကယ်တွေးကြည့်မယ်ဆိုရင်ဘယ်နေ့ဘာဖြစ်မလဲကိုယ်ခန္ဓာကိုကြည့်တန်နဲ့လှုပ်ထားတဲ့ကားတော်မှာပဲမကြဝက်ရှော့ပို့ရသေးတာပဲခန္ဓာကိုယ်မှာတန်လိုမာတဲ့အရာတစ်ခုမှမပါဘူးကံကလှုပ်ထားတဲ့ခန္ဓာကိုယ်ကြီးဟာမျက်လုံးကလည်းခိုင်တာမဟုတ်ဘူးနားကလည်းခိုင်တာမဟုတ်ဘူးဘယ်ဟာမှခိုင်တာမရှိဘူးတကယ်ကြည့်ရင်ခန္ဓာကိုယ်ကြီးဟာအင်မတန်မှပပင်ကူပြက်လွယ်စီးလွယ် made in England လို့လည်းပြောလို့မရဘူးเนาะဒီလူခန္ဓာကိုယ်ဆိုတာခိုင်မာတာတစ်ခုမှမရှိဘူးအဲ့ဒီမခိုင်မာတဲ့ခန္ဓာကိုယ်ကြီးမှာဒုက္ခတွေကအပေါင်းဆုံးပဲဘာနဲ့တူတော့ဆိုရင်မြားတံချက်တွေစုဝေးကြရောက်တဲ့ပြစ်မှတ်လိုပဲပေါ့တာဂက်ကြီးလိုပဲဟိုကပြစ်လိုက်လဲဒီကြဒီကပြစ်လိုက်လဲဒီကြအဲ့ဒီလိုဒုက္ခဒုက္ခတွေလောကမှာရှာတွေးကြည့်ကိုဟာကိုတွေးကြည့်လိုက်ကိုတယောက်တည်းတင်ပဲဒုက္ခပေါင်းမြောက်များစွာရှိတယ်တလောကလုံးတွက်ကြည့်လိုက်မယ်ဆိုရင်အင်မတန်မှဒုက္ခတွေများတယ်ရေကေစီလောကသမီမနေကရူပါတဲ့လူလောကကြီးမှာကြုံတွေ့ရတဲ့ဒုက္ခဒါလူတွေတွေ့တဲ့ဒုက္ခဟာနည်းနည်းလေးပဲရှိသေးတယ်နော်ကြက်ကလေးတွေစဉ်းစားကြည့်ကြက်ကလေးတွေခြေထောက်နှစ်ချောင်းကျိုးနဲ့ပူးကတ်စီဇောက်ထိုးဆွဲပြီးတော့မော်တော်ဆိုင်ကယ်ပေါ်တင်သွားတာကိုချမ်းသာတယ်လို့များထင်သလားနွားတွေနဖားကျိုးထိုးရိုက်နှက်ခေါ်ဆောင်သွားတာချမ်းသာတယ်လို့များထင်သလားမထင်ဘူးတိရစ္ဆာန်တွေရဲ့ဒုက္ခကိုစဉ်းစားကြည့်လူဒုက္ခထက်အစပေါင်းများစွာဆိုးတယ်ဒါတိရစ္ဆာန်ဒုက္ခဆိုးတာကိုမြင်ရတာငရဲဘုံသားတွေရဲ့ဒုက္ခကြတော့ကိုမမြင်ရဘူးအစပေါင်းများစွာငရဲဒုက္ခကပိုဆိုးတယ်အဲ့ဒီလိုလောကမှာဒုက္ခရောက်နေတဲ့သူတွေအများကြီးဒီကနေ့ခေတ်ကြည့်ပေါ့သတင်းစာတို့ဂျာနယ်တို့ဖတ်ကြည့်ဒုက္ခရောက်တာဟိုနိုင်ငံဒီနိုင်ငံဒုက္ခရောက်နေကြတာတွေအများကြီးပဲအဲ့ဒီဒုက္ခတွေလောကကြီးမှာအမျိုးမျိုးကြုံတွေ့နေကြရတာဟာကုတောနုဒုက္ခသမုဒာကတာဣမေဒီဒုက္ခတွေဟာဘယ်ကစဘာကြောင့်ဖြစ်လာရတာလဲဘုန်းကြီးတို့တွေကတော့အေးစစ်စစ်ပဲလေဒါစင်းကိုမစင်စားဘူးဘာမှမတွေးဘူးเนาะမုံတိုင်းလာရင်တိတ်နေလိုက်မယ်ဒါပဲပေါ့အပူလာရင်လည်းအဲကွန်းနဲ့နေလိုက်မယ်ပေါ့ဒီလောက်ပဲစဉ်းစားမှာပေါ့နော်အဲ့ဒီတော့လူတွေရှောင်လွှဲလို့မရအောင်ကြီးမားလာတဲ့ဟောဒီဒုက္ခတွေဟာဘယ်ကစတင်လာသလဲတဲ့မိတကူဆိုတဲ့ယသိကဒီမေးခွန်းကိုဖះကိုမေးတာဖြေဆိုခြင်းအဲ့ဒီလိုမေးတော့မြတ်စွာဘုရားကဘာဖြေတော့ဆိုတော့ဒုက္ခတဝေမံပဘဝံအပုပ်စီမင်းကဒုက္ခရဲ့မြေဖြားခံရဒုက္ခရဲ့အကြောင်းရင်းကိုငါ့ကိုမေးတယ်တန်တေပဝက်ခာမိယထာပဇာနံငါသိတဲ့အတိုင်းမင်းကိုရှင်းပြမယ်တဲ့ဥပတိနိဌာနာပဘဝန္တိဒုက္ခတဲ့ဒုက္ခတွေဟာဥပတိကိုအခြေခံပြီးတော့ဖြစ်လာတာတဲ့ဥပတိနိဌာနာပဘဝန္တိဒုက္ခရေကေစီလောကသမီမနေကရူပါတဲ့လောကမှာဒုက္ခမျိုးစုံဖြစ်လာတာဟာဥပတိကြောင့်ဖြစ်တာတဲ့ဥပတိကိုအခြေခံပြီးတော့ဖြစ်လာတာလို့မြတ်စွာဘုရားကဖြေတယ်အဲ့ဒီမှာဥပတိဆိုတာဘာကိုပြောတာတော့ပါဠိစကားကဥပအပေါင်းဒီအဓိပ္ပာယ်ကဘာလို့ဆိုရင်ဒုက္ခကိုဖြစ်စေတတ်တဲ့အရာတွေတနည်းအားဖြင့်ဒုက္ခရဲ့တရားအကြောင်းတရားတွေတဲ့သုလနိဒေတာပါဠိတော်မှာဥပတိ10မျိုးကိုပြထားတာရှိတယ်လိုချင်တဲ့တဏှာဟာလည်းပဲဥပတိပဲဒါကဒုက္ခသမုဒယသစ္စာ၄ပါးမှာမြတ်စွာဘုရားကတဏှာဒုက္ခသမုဒယောလို့ဒီလိုဟောတယ်
အဲ့ဒီတော့တဏှာဟာလည်းဒီနေရာမှာဥပတိပဲတဲ့အဲ့ဒီတွေ့တာမှုတဏှာရှိနေရင်လည်းဒုက္ခတွေလာမှာပဲတဲ့နောက်တစ်ခုကဘာတော့ဆိုလို့ရှိရင်ဒိဋ္ဌိတဲ့မှားယွင်းတဲ့အယူအဆတွေမမှန်ကန်တဲ့အမြင်တွေဒါတွေကလည်းဒုက္ခကိုဖိတ်ခေါ်နေတာပဲဒုက္ခတွေဖြစ်အောင်မှာပဲနောက်တစ်ခုကကိလေသာဟာလည်းဥပတိပဲအဲ့ဒီကိလေသာဆိုတဲ့ဥပတိဟာလည်းဒုက္ခကိုဖြစ်ပေါ်စေတတ်တဲ့အရာတစ်ခုပဲဒီတော့ကိလေသာဆိုတာဘာတွေတုံးဆိုတော့စိတ်ကိုညစ်ညူးစေတတ်တဲ့အရာတွေလောဘတို့ဒေါသတို့သူတို့ဖြစ်လိုက်ရင်ကြည့်စိတ်ဟာညစ်ညူးသွားတယ်လောဘဖြစ်မယ်ဒေါသဖြစ်မယ်မောဟဖြစ်မယ် emotion တွေပေါ့ mental defilement လို့ခေါ်တာပေါ့စိတ်ရဲ့ impurity တွေဒါတွေဖြစ်လာလို့ရှိရင်စိတ်ဟာကြည်လင်မှာမဟုတ်တော့ဘူးညစ်နွမ်းသွားတယ်လူတွေကတော့ထင်တယ်လောဘဖြစ်ပြီးပျော်တယ်လို့ထင်တယ်မဟုတ်ဘူးစိတ်ဟာညစ်နွမ်းသွားပြီးအမှန်ကိုသိနိုင်စွမ်းမရှိတော့ဘူးလောဘဖြစ်နေရင်အမှန်ကိုသိနိုင်စွမ်းမရှိတော့ဘူးဒါကြည်လင်ပြတ်သားမှုနည်းသွားတာကိုပြောတာဒေါသဖြစ်ရင်ပိုသိတာပေါ့နောက်တစ်ခုကဘာလို့ဆိုရင်ကံကောင်းတာလုပ်တယ်မကောင်းတာလုပ်တယ်နေ့စဉ်နဲ့အမျှစိတ်ကစိတ်ကူးတယ်နှုတ်ကပြောတယ်ကိုယ်ထိလက်ရောက်လုပ်တယ်ဆိုတဲ့စေတနာဆိုတဲ့ကံတရားတွေပြုလုပ်ဆောင်ရွက်မှုဆိုတဲ့ကံတရားတွေဟာလည်းပဲဒုက္ခကိုဖြစ်ပေါ်စေတတ်တဲ့ဥပဒေတွေပဲတဲ့နောက်တစ်ခုကဘာလို့ဆိုရင်ဒုစရိုက်မကောင်းတဲ့အကျင့်တွေစိတ်နဲ့မကောင်းတဲ့အကျင့်နှုတ်နဲ့မကောင်းတဲ့အကျင့်ခန္ဓာကိုယ်နဲ့မကောင်းတဲ့အကျင့်အဲ့ဒီမကောင်းတဲ့အကျင့်တွေဟာလည်းပဲဥပဒေပဲဒုက္ခကိုဖြစ်စေတတ်တယ်နောက်တစ်ခုအာဟာရကိုလည်းဥပဒေထဲထည့်ပြီးပြောထားတယ်အာဟာရဆိုတဲ့အထဲမှာအာဟာရ၄မျိုးပြောတဲ့အထဲမှာစေတနာဆိုတာလည်းပါတယ်ထတ္တဆိုတာလည်းပါတယ်ပေါ့ဝိညာဏအာဟာရဆိုတဲ့စိတ်ပါတယ်ဂဗလိကာရအာဟာရတွေလူတွေကအာဟာရလို့ထင်တာကိုစားစရာအစာလည်းပဲဥပဒေပဲတဲ့ဟုတ်တာပေါ့အစာကြောင့်လည်းဒုက္ခရောက်တာပဲလေအစာကြောင့်ဒုက္ခရောက်တယ်ဆိုတာလူတွေလည်းဒုက္ခရောက်တာပဲအစာမှားလို့ဗိုက်နာတာတို့အစာမှားလို့ဝန်းလျှောတာတို့မရှိဘူးလားအစာကြောင့်ဒုက္ခရောက်တာတွေအများကြီးပဲစားခြင်းလို့ဒုက္ခဖြစ်တာတို့နော်ပထမဒုက္ခရောက်တာအာဟာရလည်းဥပဒေပဲတဲ့နောက်ပဋိကစိတ်ထဲမှာမခံကျင်တာဒေါသဖြစ်တာဒါလည်းဥပဒေပဲနောက်တစ်ခုကံကနေဖန်တီးပေးလိုက်တဲ့ပထဝီအာဘောတေဇောဝါယောဆိုတာလည်းပဲဥပဒေပဲတဲ့ပထဝီဆိုတာစဉ်းစားကြည့်ရင်သပင်ကလည်းပထဝီပဲနော်သပင်မွေးညင်ခြေသက်လက်သက်သွားအရည်ဒါတွေဟာလည်းဒုက္ခပေးတဲ့ဟာတွေကြီးပဲဘယ်လိုဒုက္ခပေးတော့ဆိုတော့စဉ်းစားကြည့်ပေါ့တာမန်ပုံကိုယ်တွေကြတော့ဒုက္ခပေးပုံလေးကသပင်ဖြူလာရင်လည်းစိတ်ဆင်းရဲတာပဲအဲ့ဒီထက်ပိုဆင်းရဲတာကသပင်တစ်ချောင်းပြီးတစ်ချောင်းကျွတ်လာလို့ရှိရင်ခေါင်းပြောင်ကြီးဖြစ်ရတာလဲစိတ်ဆင်းရဲမှာပဲဟုတ်ရဲ့လားအမျိုးစုံပဲလေသပင်နဲ့ပတ်သက်ပြီးတော့ဒုက္ခရောက်တာတွေအများကြီးပဲပေါ့ဒါပထဝီပဲပေါ့အဲ့ဒီလိုချဲ့ပြီးတော့ဒါကြည့်ကြပြီတော့နောက်တစ်ခုကဘာတော့ဆိုတော့အစ္ဆတိကယရဏ6ပါးတဲ့မျက်စိနားနှာရှာကိုယ်စိတ်အဲ့ဒါတွေကလည်းပဲဒုက္ခပေးတဲ့အရာတွေကြီးပဲတဲ့နောက်တစ်ခုကဝိညာဏကာယ6ပါးဆိုတာမြင်သိစိတ်ကြားသိစိတ်နာမ်သိစိတ်ယက်သိစိတ်ထိသိစိတ်တွေးသိစိတ်ဆိုတာဒီစိတ်တွေဟာလည်းပဲဒုက္ခပေးတာကြီးပဲတဲ့အကုန်လုံးပေါင်းလိုက်တဲ့အခါဒုက္ခကိုဖြစ်ပေါ်စေတတ်တဲ့ဒီ10မျိုးကိုဥပဒေလို့ခေါ်တယ်တခြားနေရာတွေမှာတော့ဥပဒေကိုခန္ဓာကိလေသာကံဒီလောက်ပဲဖွင့်ဆိုတယ်ဒီနေရာမှာတော့သုလနေတေတာပါဠိကဥပရိနိဒာနာပဘဝန္တိဒုက္ခဒုက္ခတွေဖြစ်လာတာကိုဥပရိအခြေခံတယ်လို့ပြောတာဆိုတော့ဟုတ်တာပေါ့ဒီဥပရိတွေရှိနေရင်ဒုက္ခကလာမှာပဲတဲ့မျက်စိရှိတဲ့အခါမျက်စိကျိန်းတာတို့မျက်စိနာတာတို့မလာဘူးလားလာမှာပဲအဲ့ဒါကြောင့်မို့ခန္ဓာတွေမှာရထားတာတွေမှန်သမျှတွေကဒါဟာဒုက္ခရဲ့တရားတွေကြီးပဲဖြစ်တယ်ဒါကြောင့်မို့မြတ်စွာဘုရားကဥပရိနိဒာနာပဘဝန္တိဒုက္ခလောကမှာကြုံတွေ့ရတဲ့ဒုက္ခတွေဟာဥပရိပဲတဲ့လူတွေကတခါပြောကြတယ်ဥပရိတံပတ္တိရုပ်ချောတယ်ဆိုတာဒါတံပတ္တိပိုင်းကကြည့်ပြီးပြောတဲ့စကားနော်ဥပရိဆိုတဲ့အဓိပ္ပာယ်ကဒုက္ခရဲ့တရားလို့ဒီလိုဆိုလို့တယ်မြတ်စွာဘုရားကဖြေလိုက်တဲ့အဖြေဟာအားလုံးကိုခြုံငုံပြီးတော့ဖြေတဲ့အဖြေတစ်ခုပဲ
ဥပရိဆိုတာအကျဉ်းအဖြစ်ပြောမယ်ဆိုရင်ကံလဲပါတယ်ကိလေသာလဲပါတယ်ခန္ဓာလဲပါတယ်ခန္ဓာရှိရင်ဒုက္ခရှိလာမယ်ကိလေသာရှိရင်လည်းကိလေသာကဒုက္ခကိုဖြစ်စေတယ်ကံရှိလို့ရှိရင်လည်းအဲ့ဒီကံကဒုက္ခကိုဖြစ်စေတယ်ဘာဖြစ်လို့တော့ဆိုရင်ကံကအကျိုးပေးလိုက်တဲ့အကျိုးတရားဟာဒုက္ခဖြစ်လာမှာကိုအဲ့ဒါကြောင့်မို့လို့ဒီအဖြေလေးကိုဖြေလိုက်တာဒုက္ခဟာဥပရိကစတာပါလို့မြတ်စွာဘုရားအဲ့ဒီလိုဖြေပြီးတော့သူ့ကိုဗာဆက်ပြောတော့ယောဝေအဝိဒ္ဓဝါဥပဒိန်ကရောတိအဝိဇ္ဇာတွေလွှမ်းမိုးထားတဲ့ပုဂ္ဂိုလ်အသိဉာဏ်မရှိတဲ့ပုဂ္ဂိုလ်ဟာဟောဒီဥပရိဆိုတဲ့ကိလေသာတွေဖြစ်အောင်ဥပရိဆိုတဲ့တဏှာတွေဥပရိဆိုတဲ့အယူမှားတွေဥပရိဆိုတဲ့ဒုစရိုက်တွေဒါတွေကိုလုံးမိတတ်တယ်တဲ့အဲ့ဒီလိုလုံးမိသည့်အတွက်ကြောင့်လူတွေဟာဒုက္ခတွင်နစ်နေကြတယ်မြတ်စွာဘုရားကအဲ့ဒီလိုပြောတယ်ပုဏ္ဏပုဏ္ဏဒုက္ခမုပေတိမန္တောတဲ့ထပ်တလဲလဲဒုက္ခရောက်နေကြတယ်ဟုတ်တယ်လေဘုန်းကြီးတို့ဒီဘဝအခုလူဖြစ်လာကြပြီလူဖြစ်လာပြီးတဖြည်းဖြည်းအိုလာတယ်နာမယ်နောက်သေမယ်နောက်တစ်ခါပြန်ဖြစ်အောင်မယ်ပြန်ဖြစ်ပြီးအိုအောင်မယ်နာအောင်မယ်ဘယ်တော့မှဆုံးနိုင်မှာမဟုတ်ဘူးဒီဒုက္ခတွေဟာထပ်တလဲလဲလာနေတာကြီးပဲလူတွေကတော့ထင်တယ်ဒီဘဝသေသွားရင်ပြီးပြန်ရောလို့အောက်မိတာမဟုတ်ဘူးနောက်ထပ်ဆက်ပြီးတော့လာအောင်ပါပဲကြည်လေကြက်တွေဆိုလဲကုံကိုမကုံနိုင်ဘူးဝက်တွေဆိုလဲကုံကိုမကုံနိုင်ဘူးဘယ်ကလာလဲလူတွေကလည်းတိုးတိုးနေတာပဲစစ်ပြီးကစားကမြန်မာပြည်မှာလူဦးရေ18တန်းလောက်ပဲအခုတန်းပေါင်း60ကျော်သွားပြီတိုးနေတာကဘာမှာလည်းအတူတူပဲတန်းပေါင်း6000ကျော်သွားပြီလာနေအောင်ပါပဲဒါဖြင့်ကြက်တွေဝက်တွေကယော့သွားလားဆိုတော့မယော့ဘူးတိရစ္ဆာန်တွေကလည်းမယော့ဘူးဘာဖြစ်လို့လဲပုဏ္ဏပုဏ္ဏဒုက္ခမုပေတိမန္တောတဲ့ဒုက္ခဖြစ်နေတဲ့တတ္တဝါတွေဟာအများကြီးပဲတဲ့တတ္တမပဇာနံဥပဒိနကရိယာဒါကြောင့်မို့အသိဉာဏ်ရှိတဲ့ပုဂ္ဂိုလ်ဟာဥပရိဆိုတဲ့ကိလေသာတွေမဖြစ်အောင်ဥပရိကိုမလုပ်သင့်ဘူးတဲ့ဒီဒုက္ခဖြစ်နေရတာဟာတကယ်ဒုက္ခဖြစ်ပေါ်ခြင်းရဲ့အကြောင်းဟာဥပရိလို့ပဲဆိုတာကိုဆင်ញင်သုံးသပ်ပြီးတော့ဥပရိတရားတွေကိုမိမိတို့တဏ္ဍာမှာမဖြစ်စေနဲ့တဲ့မြတ်စွာဘုရားကမေတ္တကူကိုဒီလိုဟောပါတယ်အဲ့ဒီလိုဟောတဲ့အခါမေတ္တကူကပြန်ပြီးတော့မေးတယ်ယန္တံအပုပ်စီမအကိတ္တယီနော်တပည့်တော်မေးတာကိုအရှင်ဘုရားဖြေပြီးပြီတဲ့အရှင်ဘုရားဖြေလိုက်တာသဘောကျပါတယ်တဲ့အညံတံပု္ပ္ပာမတဒိင်္ဂဗျူဟိတခြားမေးခွန်းတစ်ခုတပည့်တော်ထပ်မေးပြစီအောင်တဲ့အခုတရားချစ်ခင်သူတော်စင်ပြိတ္တတို့မှတ်မိသွားပြီဒုက္ခဟာဘယ်အစဖြစ်လာတာလဲဆိုတာဥပရိကဖြစ်တယ်လို့မြတ်စွာဘုရားကဒီလိုဟောတယ်အဲ့ဒါကိုသဘောကျပြီးနောက်ထပ်မေးခွန်းတစ်ခုထပ်မေးပြစီတဲ့အဲ့ဒါကိုဖြေပါအောင်တဲ့နောက်မေးခွန်းနံပါတ် 4ကတော့ဘာတုံးဆိုရင်ကထံနုဒီရာဝိတရံတိဩဂံဇာတိန်ဇရံတောကပရိဒဝံစာဩဃဆိုတာဒီလှိုင်းကြီးတွေဆိုတာတိုက်ခိုက်လာလို့ရှိရင်အရှိန်အဟုန်နဲ့စီးဆင်းနေတာဒီလှိုင်းကြီးတွေကိုဖျက်ကျော်ဖို့ဆိုတာအင်မတန်မှခဲရင်တယ်အဲ့ဒီလှိုင်းဆိုတဲ့ဩဃကြီးကိုဘယ်လိုလုပ်ဖျက်ကူးမလဲတဲ့အဲ့ဒီဩဃဆိုတဲ့ဒီလှိုင်းကြီးတွေကိုဘယ်လိုလုပ်ဖျက်မလဲတဲ့ထပ်တလဲလဲမွေးရခြင်းထပ်တလဲလဲအိုရခြင်းရလာတဲ့ဘဝလေးမှာစိုးရိမ်တော့ကဖြစ်ရခြင်းငိုကြွေးရခြင်းဆိုတဲ့ဒါတွေကိုဘယ်လိုလုပ်ပြီးတော့ဖျက်ကျော်မလဲတဲ့ဩဃကိုဖျက်ကျော်တဲ့နီးစနစ်ရှိလို့ရှိရင်ဖြေပါတဲ့ဘာနဲ့ဖျက်ကျော်မလဲတဲ့ဒီနေရာမှာဩဃဆိုတာဘာကိုပြောတာတော့ဩဃဆိုတာတင်စားပြီးတော့သုံးတဲ့စကားလုံးတစ်ခုပဲအရှိန်အဟုန်နဲ့စီးဆင်းလာတဲ့တက်လာတဲ့ဒီလိုင်းကြီးတွေကိုဩဃလို့ခေါ်တာပဲအဲ့ဒီဩဃလို့ဆိုတဲ့ဒီလိုင်းကြီးတွေနဲ့ကြုံလို့ရှိရင်ဘလို့မှဖြတ်ကူးဖို့မတတ်နိုင်ဘူးအင်မတန်မှခဲရင်နဲ့အဲ့ဒီခဲရင်လာတဲ့ဩဃဆိုတဲ့ဒီလိုင်းကြီးကိုဘလို့လုပ်ပြီးတော့ဖြတ်ကူးမလဲလို့မြတ်စွာဘုရားကိုသူကမေးတာကဲဒါတင်စားပြီးတော့ပြောတာတာမန်ဩဃဟာဖြတ်ဖို့ခက်တယ်လို့ပဲအဲ့ဒီထက်ဖြတ်ဖို့ခက်တဲ့ဩဃဆိုတာဘာတွေတုံးဆိုရင်ကာမဆိုတဲ့ဒီလိုင်းကြီးကိုဖြတ်ဖို့ခက်တယ်ကာမဆိုတဲ့ဒီလိုင်းဆိုတာဘာလဲနှစ်သက်စရာလိုချင်စရာအာယုန်တွေကိုလိုချင်နေတဲ့လောဘဒီလိုင်းကြီးဟာတကဘာလုံးမှာရှိတဲ့တတ္တဝါတွေကိုလွှမ်းမိုးနေတာပဲလေလောကလူတွေဟာဘာတွေရှာနေတာတုံးဆိုရင်လိုချင်စရာအာယုန်တွေရှာနေတာပဲ
အဲ့ဒါဟာဒီလိုင်းကြီးထဲမှာမျောပါတာနဲ့မတူဘူးလားတူတယ်ကာမဆိုတဲ့ဒီလိုင်းကြီးထဲမှာအားလုံးမျောပါနေကြတယ်ဒီလိုင်းကြီးထဲမှာမျောပါဖို့ရန်အတွက်သူတို့ကကြကြနနသတင်းစာထဲတောင်ကြီးညာလေးထည့်လိုက်သေးတယ်နော်အဲ့ဒီလိုကြော်ညာလေးတွေထည့်ပြီးတော့ဒီလိုင်းကြီးထဲကိုလက်တွဲနေကြသေးတယ်အဲ့ဒီတော့ကာမဆိုတဲ့ဒီလိုင်းကြီးကိုဖြတ်ကျော်မဲ့အစားဖြတ်ကျော်ဖို့ဆိုတာစဉ်းတောင်မစဉ်းစားဘူးကိုဒီလိုင်းကြီးကတိုက်မြုပ်နေတယ်ဆိုတာသိတောင်မသိဘူးကာမောကဆိုတာအလွန်ကြီးမားတယ်ပေါ့အလွန်ကြီးမားသည့်အတွက်ကြောင့်မြမပြည်မှာလူဦးရေတန်းပေါင်း60ကျော်ရှိတဲ့အထက်မှာကာမောကကိုကြော်လွှားနိုင်တဲ့ပုဂ္ဂိုလ်ဟာအင်မတန်မှရှားတယ်အားလုံးဒီလိုင်းကြီးထဲမှာနစ်မျောသွားကြတာကြီးပဲပြီးဘဝကတဲ့ဒိဋ္ဌောကတဲ့အဝိဇ္ဇောကတဲ့ဒိဋ္ဌောကဆိုတာတဦးနဲ့တဦးအမြင်တွေအယူအဆတွေဘာသာတရားတွေမတူကြဘူးမတူကွဲပြားနေတဲ့ဘာသာအယူအဆတွေမှာသူ့ဘာသာကမှန်တယ်ငါဘာသာကမှန်တယ်သူ့ဘာသာကဘာဖြစ်တယ်ငါဘာသာကဘာဖြစ်တယ်ဟောဒီလိုင်းကြီးထဲမှာမျောနေကြတာပဲဒါကိုဖြတ်ကျော်နိုင်စွမ်းမရှိဘူးတရားသူတရားမြတ်ကျင့်ကြံကြိုးကုပ်အားထုတ်လို့ဗြမပြည်ရောက်မယ်ဆိုရင်လေဘဝကဆိုတာနဲ့တွေ့ပြန်တာပဲနောက်ဆုံးကြတော့မသိဘူးဆိုတဲ့အဝိဇ္ဇောကအဝိဇ္ဇာဆိုတဲ့လှိုင်းလုံးကြီးအောက်မှာအားလုံးဟာပြပြဝမျောနေတာပဲမျောနေတယ်ဆိုတာဘယ်လိုမျောတာတုံးဆိုရင်ထွက်ပေါက်မရဘူးနာလိုက်မယ်အိုလိုက်မယ်သေလိုက်မယ်ပြန်မွေးလိုက်မယ်အိုလိုက်မယ်နာလိုက်မယ်သေလိုက်မယ်ဟောဒီထဲမှာမျောနေတာပဲဒီဝဲဩကကြီးကလွန်မြောက်ပြီးတော့ကုန်းပေါ်ရောက်တယ်လို့မှမရှိတာတန်ရာကြီးမှာဒီလိုပဲမျောပါနေတာဒီလိုင်းကြီးအောင်စုံမြုံနေတာကန်းတောင်မမြင်လိုက်ရဘူးနော်နိဗ္ဗာန်ဆိုတဲ့ကန်းအေးချမ်းတဲ့အရက်ဘယ်လိုလုပ်မြင်မလဲဒီလိုင်းကြီးရဲ့လွှမ်းမိုးခံရပြီးတော့စုံမြုံနေတဲ့အနေအထားမှာရှိနေကြတယ်ဆိုတာကိုစဉ်းစားကြည့်ရင်သိနိုင်တယ်ခဏမွေးဖွားရခြင်းအိုရခြင်းသေရခြင်းဆိုတဲ့ဒီလိုင်းကြီးတွေကိုဘလို့နီးနဲ့ဖြတ်ကျော်နိုင်ပါသလဲလို့မြတ်စွာဘုရားကိုဒီမေးခွန်းကိုမေးတယ်အဲ့ဒီလိုမေးတဲ့အခါမြတ်စွာဘုရားကဖြေတာကတော့ကိတ္တရိတ်တာမိတေဓမ္မံဒိဋ္ဌေဓမ္မေအနီတိဟံယံဝိဒိတဝါတတောစရံတရေလောကေဝိတတိကံအဲ့ဒီလိုင်းကိုဖြတ်ကျော်တဲ့နီးစနစ်ဖြစ်တဲ့တရားကိုငါဟောပြမယ်တဲ့မင်းကိုဖြတ်ကျော်တဲ့နီးစနစ်တွေငါဟောမယ်အဲ့ဒီနီးစနစ်ဟာအနီတိဟံနာဣတိဟံငါသူများစီကတဆင့်ကြားလို့ဟောတာမဟုတ်ဘူးတဲ့အစင်အလာအနေနဲ့ပြောတာလည်းမဟုတ်ဘူးတဲ့စာထဲပါလို့ပြောတာလည်းမဟုတ်ဘူးဣတိဟဆိုတဲ့အဓိပ္ပာယ်ကသမိုင်းကဒီလိုဆိုလိုတာပဲအစင်အလာဒီလိုပြောလာခဲ့တာပဲလို့ဆိုရတဲ့အရာမျိုးကိုပြောတာhearsay တို့ history တို့ဆိုလိုတာမြတ်စွာဘုရားဟောတဲ့တရားဟာစိတ်ကူးပြီးတော့ပြောတာလည်းမဟုတ်ဘူးအစဉ်အလာ tradition ကိုပြောတာလည်းမဟုတ်ဘူးစာထဲပါတာကိုပြောတာလည်းမဟုတ်ဘူးအကြောင်းအကျိုးစီလျော်တယ်လို့တွေးတောဆင်ခြင်ပြီး research လုပ်ပြီးပြောတာလည်းမဟုတ်ဘူးအမှန်မှာအတ္တပစ္စကကိုယ်တိုင်သိပြီးဟောတာကိုယ်တိုင်ကျင့်တယ်ကိုယ်တိုင်သိတယ်တယံအဘိညာသစ္စိကတ္တဝါပဝေဒေမိတဲ့မြတ်စွာဘုရားကကိုယ်တိုင်ထူးခြားတဲ့ဉာဏ်နဲ့တွေ့ရှိပြီးကိုယ်တိုင်သိရှိပြီးတော့မှသူများကိုဟောတာပါတဲ့ဒီတရားဆိုတာဣတိဟမဟုတ်ဘူးအင်မတန်မှသိကြတဲ့တရားကိုငါပြောမယ်အဲ့ဒီတရားကိုအသိဉာဏ်နဲ့မြင်ပြီးဆိုလို့ရှိရင်ဒိဋ္ဌေဓမ္မေအဲ့ဒီဓမ္မကိုမင်းတွေ့မြင်ပြီးဆိုလို့ရှိရင်တဲ့မှန်ကန်တဲ့အသိတရားနဲ့အဲ့ဒီသိရှိထားတဲ့တရားအတိုင်းကြင့်ကြံကြိုးကုပ်အားထုတ်မယ်ဆိုလို့ရှိရင်ဒီဩဃကြီးကိုဖြတ်ကျော်နိုင်ပါတယ်တဲ့ဒါဩဃကိုဖြတ်ကျော်ဖို့ရအတွက်မြတ်စွာဘုရားကတရားကိုဟောတယ်ဆိုတော့ဘယ်တရားတုံးလို့ဘုန်းကြီးတို့တွေမေးမယ်ဆိုလို့ရှိရင်မဂ်ကင်၈ပါးအကျင့်တရားပဲဒီဩဃကိုဖြတ်ကျော်ခြင်းရင်ဘာနဲ့ဖြတ်ကျော်ရမှာတုံးဆိုရင်မဂ်ကင်၈ပါးအကျင့်တရားနဲ့ပဲဖြတ်ကျော်ရမယ်မဂ်ကင်၈ပါးဆိုတာဘာလဲသီလအခြေခံပြီးတော့မှန်ကန်ကန်နားလည်တာမှန်ကန်ကန်တွေးတတ်တာမှန်ကန်ကန်ကြိုးပမ်းအားထုတ်တာမှန်ကန်တဲ့တတိစွမ်းအားတွေရှိတာမှန်ကန်တဲ့တမာတိစွမ်းအားတွေရှိတာအဲ့ဒီစွမ်းရည်တတ္တိတွေဟာဗမာရှိတုံးဆိုရင်ကိုယ်တဏ္ဍာမှာရှိတယ်လေ့ကျင့်ယူဖို့လိုတယ်အဲ့ဒီတော့လေ့ကျင့်ဖို့နည်းစနစ်တွေကိုလည်းပြောတယ်
ကမ္မထမ်းအားထုတ်တယ်ဆိုတာအာယုံနဲ့စိတ်ကိုလေ့ကျင့်ခန်းလုပ်တာပဲစိတ်ကိုအာယုံနဲ့လေ့ကျင့်ပေးနေတာဘုန်းကြီးတို့စိတ်တွေကကြည်လေကိုလေ့ကျင့်ပေးတဲ့အာယုံဖက်မှာမနေဘူးသူနေကြနေရာကိုပြေးသွားတာပဲတရားသွားထိုင်လို့ရှိရင်လေရိတ်တာသွားပြီးတရားထိုင်မှုတဲ့လူတွေတွေ့ပါမယ်စိတ်ကလေးကိုနှာသီးဖျားပို့လိုက်တာနဲ့အိမ်ထွက်ပြေးသွားပြန်တယ်ဟိုရောက်သွားဒီရောက်သွားနဲ့သူသွားနေကြနေရသူသွားနေတာကိုထားတဲ့နေရာမနေဘူးအဲ့ဒီတော့အဲ့ဒီစိတ်ကလေးကိုကိုထားတဲ့နေရာနေအောင်လေ့ကျင့်ဖို့လိုတယ်ပေါ့အဲ့ဒီလိုလေ့ကျင့်မက်ကင်၈ပါးအကျင့်တရားဟာတညီတဲ့သူ့တာဝန်တွေကိုဆောင်ရွက်လာပြီဆိုလို့ရှိရင်မှန်ကန်တဲ့အသိဉာဏ်တစ်ခုရလာတယ်ရလာပြီဆိုရင်အင်မတန်ပြင်းထန်တဲ့ဝဲဩကကြီးကိုကြော်ဖြတ်ပြီးတော့နိဗ္ဗာန်ဆိုတဲ့ဟိုဘက်ကန်းကိုတက်လှမ်းနိုင်မယ်တက်လှမ်းနိုင်ဖို့ရန်အတွက်မက်ကင်ဆိုတဲ့အင်မတန်ခိုင်ခန့်တဲ့ယင်ကြီးကိုစီးပြီးသွားမှဝဲဩကကြီးကိုဖြတ်ကျော်လို့ရမှာပေါ့ဒါကြောင့်မို့မြတ်စွာဘုရားကတရားဓမ္မတွေကိုမှန်မှန်ကန်ကန်သိဖို့ right understanding လို့ဆိုတဲ့တမာဒိဋ္ဌိကိုရှေ့တန်းတင်ပြီးဟောထားတာဗုဒ္ဓဘာသာဟာတခြားဘာသာတွေနဲ့မတူတာတခြားဘာသာတွေကယုံကြည်မှုကိုအခြေခံတယ်ဗုဒ္ဓဘာသာကနားလည်မှုကိုအခြေခံတယ် right understanding မှန်မှန်ကန်ကန်နားလည်မှုကိုအခြေခံတယ်အဲ့ဒီတော့မှန်မှန်ကန်ကန်နားလည်အောင်လုပ်ဖို့ရာတိတ်အရေးကြီးတယ်ပေါ့အမှန်တိုင်းနားလည်အောင်လုပ်ရမယ်တဲ့ဒါကြောင့်မို့မက်ကင်၈ပါးမှာ right understanding ဆိုတာတမ္မာဒိဋ္ဌိအမှန်မြင်တာအဲ့ဒီအမှန်မြင်မှုကိုအခြေခံထားတာယုံကြည်မှုကိုအခြေခံတာမဟုတ်ဘူးယုံကြည်မှုဆိုဒီမှာအမှန်မြင်မှုပေါ်မှာအခြေခံရမယ်ဒါကြောင့်မို့ဒတနမူလိကာတတ္ထာဆိုတဲ့အသုံးရှိတယ်ယုံကြည်တာတော့မှပဲဗုဒ္ဓဘာသာရဲ့ယုံကြည်မှုဆိုတာ blind faith မဟုတ်ဘူးเนาะ blind faith မဖြစ်ရဘူးသူများပြောလို့ယုံကြည်တာမျိုးမဟုတ်ဘူးကိုယ်တိုင်သိရှိအောင်စူးစမ်းပြီးတော့မှဆုံးဖြတ်တာမျိုးသာဖြစ်တယ်ကိုယ်တိုင်သိအောင်စူးစမ်းအားထုတ်ရမယ်လို့ပြောတာအဲ့ဒီလိုဟောလိုက်တဲ့အခါမိတ္တကူကသဘောကျသွားတယ်အရှင်ဘုရားကိုယ်တိုင်သိပြီးဟောတဲ့တရားဟာကြီးမားတဲ့တတ္တိနဲ့အသိဉာဏ်ရအောင်ကြင်ကြံကြိုးကုပ်အားထုတ်မယ်ဆိုရင်တွေ့တာမှုစတဲ့ဩဃတွေကိုဖြတ်ကျော်နိုင်တယ်ဆိုတာတပည့်တော်လက်ခံယုံကြည်ပါတယ်အရှင်ဘုရားပြောတာအင်မတန်မှနှစ်သက်ပါတယ်လို့ရှောက်တယ်မြတ်စွာဘုရားကဆက်ပြီးဟောတယ်ဒီတရားဆိုတဲ့နေရာမှာယံကိဉ္စီတံပဇာနာတိဩဒ္ဒံအဒေါတိရိယံစာပိမစ္စေဧတေတုနန္ဒင်္စာနိဝေတနင်္စာပနု္စာဝိညာဏံဘဝေနတိဋ္ဌေတဏှာဝိကလွတ်ဖို့ဝဲဩကကြီးကိုဖျက်ကျော်ဖို့တရားကိုရှင်းရှင်းလင်းလင်းကြီးသိဖို့လိုအပ်တယ်အတိတ်ကအရာတွေကိုလည်းရှင်းရှင်းလင်းလင်းကြီးသိရမယ်ခန္ဓာနဲ့ပတ်သက်တာကိုပြောတာဩဒ္ဒံအဒေါတိရိယံစာပိမှာအဓိပ္ပာယ်အမျိုးမျိုးယူထားတာရှိတယ်ဩဒ္ဒဆိုတာအထက်အဒေါဆိုတာအောက်ဒါမူလအဓိပ္ပာယ်အထက်ဆိုတာအနာဂတ်ကိုပြောတာအဒေါအောက်ဆိုတာအတိတ်ကိုပြောတာတိရိယံအလယ်ဆိုတာပစ္စုပန်ကိုပြောတာအတိတ်ကခန္ဓာပဲဖြစ်ဖြစ်အနာဂတ်ခန္ဓာပဲဖြစ်ဖြစ်ပစ္စုပန်ခန္ဓာပဲဖြစ်ဖြစ်သိရမယ်တဲ့ခန္ဓာတွေရဲ့သဘာဝကိုသိရမယ်ဒါဝိပဿနာကျင့်စဉ်တစ်ခုကိုမြတ်စွာဘုရားဟောတာဆိုပါစို့ဘုန်းကြီးတို့မှာရုပ်ခန္ဓာကြီးရှိတယ်အဲ့ဒီရုပ်ခန္ဓာဟာမနေ့ကခန္ဓာပဲဖြစ်ဖြစ်ဒီကနေ့ခန္ဓာပဲဖြစ်ဖြစ်မနက်ဖြန်ကခန္ဓာပဲဖြစ်ဖြစ်အဲ့ဒီရုပ်ခန္ဓာဟာနေတံမမငါဟာလည်းမဟုတ်ဘူးနေသောဟာမသမီငါဖြစ်တာလည်းမဟုတ်ဘူးနမေသောအတ္တငါရဲ့အတ္တလည်းမဟုတ်ဘူးသူ့တဘာဝအတိုင်းသူဖြစ်နေတဲ့အရာသာဖြစ်တယ်ရုပ်ကြီးကိုတင်ပြောတာမဟုတ်ဘူးဝေဒနာဆိုတဲ့ခံစားချက်ဟာလည်းငါမဟုတ်ဘူးတင်ညာဆိုတဲ့စိတ်ရဲ့မှတ်သားမှုဟာလည်းငါမဟုတ်ဘူးသင်္ခါရဆိုတဲ့စေစော်မှုတွေဟာလည်းငါမဟုတ်ဘူးဝိညာဏဆိုတဲ့အသိစိတ်တွေဟာလည်းငါမဟုတ်ဘူးလို့ဝိပဿနာဉာဏ်နဲ့အတိတ်အနာဂတ်ပစ္စုပန်မှာရှိသမျှဘယ်တရားပဲဖြစ်ဖြစ်ရှုမှတ်လို့ရတဲ့တရားတွေအပေါ်မှာပိုင်နိုင်ဝိပဿနာတမ္မာဒိဋ္ဌိနဲ့မြင်တာသိတာအဲ့ဒီလိုမှန်ကန်မြင်လိုက်တော့ဘာတွေကိုဖယ်ရှားလိုက်နိုင်တယ်လဲနန္ဒီတဲ့ကြိုက်နေတာကိုဖယ်ရှားနိုင်တယ်အပြစ်မမြင်သေးသမျှသဘောကျနေမှာပဲလေအပြစ်မြင်ပြီးဆိုတဲ့အခါသူ့ဟာသူသွားတာပဲမရဘူးအပြစ်မြင်လိုက်လို့ရှိရင်မကြိုက်တော့ဘူးဒါသိကြတယ်စာပေကျမ်းဂန်မှာဥပမာပေးထားတာလေးတစ်ခုရှိတယ်ခက်ကြမ်းကြမ်းလေးပေးထားတဲ့ဥပမာပေါ့နော်လူတစ်ယောက်ဟာထမင်းကတိတ်စားတယ်သူ့အတွက်ထမင်းဝဲကြီးပြင်ထားတယ်အခန့်ကျွေးမွေးတယ်
ဝက်သားတွေကြက်သားတွေစီပြန်ကြော်တွေနဲ့စားကျင်စရာပေါ့ထမင်းကလည်းတိတ်ဆာနေတယ်အားရပါရစားလိုက်မယ်လို့ထမင်းပကံကိုလက်နဲ့နှိုက်လိုက်ရက်လိုက်တဲ့အချိန်မှာမစင်တုံးသုံးလုံးပေါ်လာတဲ့ကဲအဲ့ဒီလူဟာစားမလားထသွားမလားငကူကတော့တိတ်စားကျင်စရာကောင်းတဲ့ထမင်းလို့ဒီလိုထင်တာမစင်တုံးသုံးလုံးလဲမြင်လိုက်ရောစားကျင်စိတ်တွေကုန်သွားပြီတိတ်ယွန်စရာကောင်းတာတွေသူမြင်လိုက်ရတဲ့အခါစားကျင်စိတ်ပျောက်သွားတယ်အဲ့ဒါဘာပြောတော့လို့ဆိုတော့ခန္ဓာ၅ပါးယုံ nant တရားတွေဟာဒီအတိုင်းပဲတဲ့စေးစေးဆက်ဆက်ကြည့်လိုက်တာနဲ့တပြိုင်နက်မမြဲဘူးဆိုတဲ့မစင်တော့ဆင်းရဲတယ်ဆိုတဲ့မစင်တော့ကိုမပိုင်ဘူးအနတ္တဆိုတဲ့မစင်တော့ဒီမစင်တော့သုံးလုံးမြင်ရတယ်လို့ပဲတဲ့အရိယာသူတော်စင်တွေဟာစားခြင်းစိတ်ပျောက်သွားတယ်ရခြင်းစိတ်ပိုင်ဆိုင်ခြင်းစိတ်မရှိတော့ဘူးတဲ့ဒါကခက်ကြမ်းကြမ်းပြောတဲ့ဥပမာခက်နုနုလေးပြောတဲ့ဥပမာကြတော့ဘာတော့ဆိုရင်စူပါမားကတ်သွားတယ်အထည်ဆိုင်မှာအစင်လေးကလည်းလှတယ်အသားလေးကလည်းကောင်းတယ်ဟုတ်လားဒါလေးတော့ဝယ်မှပဲဝယ်တော့မယ်ဆိုရင်လူတွေက check လုပ်တယ်လေအစွန်းထင်းလေးများပါလားလှည့်ပတ်ကြည့်တဲ့အခါတနေရာမှာမီးလောင်ပေါက်ကလေး၃ပေါက်ပါလာတယ်တဲ့အဲ့ဒီအထည်ကိုယူမလားမယူဘူးလားမယူတော့ဘူးအဲ့ဒီတော့မီးလောင်ပေါက်ပေါ်စိတ်ပြတ်တာလားအထည်ပေါ်စိတ်ပြတ်သွားတာလားမီးလောင်ပေါက်ကြောင့်အထည်ပေါ်မှာစိတ်ပြတ်သွားတာအဲ့ဒီလိုပဲအနိစ္စဒုက္ခအနတ္တမြင်လိုက်သည့်အတွက်ကြောင့်ခန္ဓာ၅ပါးအပေါ်မှာစိတ်ပြတ်သွားတယ်နော်သူမြင်တာကအနိစ္စဒုက္ခအနတ္တကိုမြင်တာစိတ်ပြတ်တာကခန္ဓာကြီးအပေါ်မှာစိတ်ပြတ်သွားတယ်မလိုချင်တော့ဘူးဟုတ်ကဲ့လားအဲ့ဒီဥပမာအတိုင်းပဲမြတ်စွာဘုရားကဟောတာယံကိဉ္စီတံပဇာနာတိဥဒ္ဒံအတော်တိရိယင်စာပိမစ္စေတဲ့တဘာဝတရားတွေအတိတ်အနာဂတ်ပစ္စုပန်ဗမာပဲဖြစ်ဖြစ်အဲ့ဒီတဘာဝတရားတွေကိုအမှန်မြင်လိုက်တာနဲ့တပြိုင်နက်သူတို့ပေါ်မှာတွေ့တာမှုဆိုတဲ့နန္ဒီကြိုက်တယ်နှစ်သက်တယ်လိုချင်တယ်ဆိုတာမရှိတော့ဘူးနန္ဒီဒုက္ခတမူလံလို့မြတ်စွာဘုရားကပုံတော်ဝါဒတုတ်မှာဟောတယ်နန္ဒီနှစ်သက်မှုဆိုတဲ့တဏှာဟာဒုက္ခတမူလံဆင်းရဲရဲ့အကြောင်းရင်းပဲတဲ့ကြိုက်ပြီဆိုရင်မင်းဒုက္ခတွေ့တော့မယ်နှစ်သက်တဲ့တွေ့တာတဲ့တဏှာလာရင်ဒုက္ခတွေ့တော့မယ်အ ਨੇ ဆုံးဘာဒုက္ခတွေ့မလို့တောကဆိုတာလာတာပဲအဲ့ဒီဒုက္ခတွေတွေ့တော့မယ်နောက်တစ်ခုကဘာတော့ဆိုရင်အဲ့ဒီခန္ဓာပေါ်မှာတဏှာအနေနဲ့ဆွဲမြဲမြဲရှိသလိုအေးတော်မီအတ္တငါရဲ့အတ္တငါလှုပ်ချင်တိုင်းလှုပ်လို့ရတယ်လို့အမြင်လေးတစ်ခုဝင်လာတယ်ငါအလိုအတိုင်းဖြစ်တယ်ဆိုတဲ့အမြင်ကလေးဝင်လာတယ်ဒါကိုဒိဋ္ဌိလို့ခေါ်တယ်မှားယွင်းတဲ့အမြင်လေးတစ်ခုမြင်လာတယ်ငါစိတ်တိုင်းကြဖြစ်တယ်လို့ထင်ရင်နဲ့ငါစိတ်တိုင်းကြမဖြစ်တာတွေအများကြီးပဲလေကြားဘူးတယ်တချို့အမျိုးသမီးတွေဟာစိတ်ကူးရင်တာလေးတွေရှိတယ်သူ့ရဲ့အမျိုးသားလောင်းကအရက်သေးစာတောက်စားတတ်တဲ့လူတစ်ယောက်ဖြစ်ပေမဲ့လို့သူ့စိတ်ထဲမှာဘလို့ထင်တော့ဆိုရင်သူ့လက်ထဲရောက်ရင်ပြင်လို့ရလိမ့်မယ်လို့သူထင်တယ်သူပြောရင်ရတယ်လို့ထင်ပြီးတော့လက်ထပ်လိုက်တယ်နောက်ကြတော့ဟိုဇိုးသမားကဒီတက်ပိုဆိုးလာတယ်ဒါမျိုးတွေလည်းပဲဇလန်းထဲမှာရှိတာပဲနော်အဲ့ဒါကိုထင်တဲ့အတိုင်းမဖြစ်တာကိုပြောတာနော်ဘယ်အရာမှကိုထင်တဲ့အတိုင်းမဖြစ်ဘူးလူလောကဟာအဲ့ဒီလိုကိုထင်တဲ့အတိုင်းဖြစ်တယ်လို့မြင်တာဟာဒိဋ္ဌိပဲပေါ့အဲ့ဒီဒိဋ္ဌိကိုလည်းပဲခန္ဓာ၅ပါးမှာငါထင်တဲ့အတိုင်းဖြစ်တယ်ဆိုတဲ့အမြင်ကိုဖယ်ရှားပြရမယ်တဲ့ဝတ္တဝတ္တနာဆိုတာငါအလိုအတိုင်းဖြစ်တယ်နောက်ပြီးတော့အဲ့ဒီတဏှာတို့ဒိဋ္ဌိတို့လိုချင်တဲ့ကိုလုပ်ရင်ရမယ်ဆိုတဲ့အထင်နဲ့လူတွေဟာဘာတွေလုပ်တုံးဆိုရင်ကံတရားတွေကိုလှုပ်လာကြတယ်အဲ့ဒီကံတရားတွေကိုလည်းဖယ်ရှားပြရမယ်တဲ့အဲ့ဒါကိုဒီနေရာမှာမြတ်စွာဘုရားသုံးထားတာနန္ဒီနိဝေဒနာဝိညာဏအဲ့ဒီ၃မျိုးကိုဖယ်ရှားပြလိုက်တဲ့ဆိုလိုတာကကံနဲ့ကိလေသာကိုဖယ်ရှားရမယ်အဲ့ဒီကံနဲ့ကိလေသာ၂မျိုးကိုဖယ်ရှားပြလိုက်ခြင်းအဖြစ်ဘဝေနတိဋ္ဌိဒုက္ခတွေဖြစ်ပေါ်စေရာသို့မဟုတ်တဏှာဝဲဩကကြီးထဲမှာမျောပါသွားမည်ဘဝမျိုးမရောက်နိုင်တော့ဘူးလို့ဒီလိုဆိုလိုတယ်ဆိုလိုတာကပရိစ္ဆသမုပ္ပါနဲ့ကြည့်မယ်ဆိုရင်အဝိဇ္ဇာနဲ့သင်္ခါရကိုဖယ်လိုက်လို့ရှိရင်ဝိညာဉ်ဆိုတာလာတော့မှာမဟုတ်ဘူးပေါ့အဝိဇ္ဇာဆိုတာကိလေသာသင်္ခါရဆိုတာကံနဲ့ကိလေသာပေါင်းပြီးတော့ဘဝကိုတည်ဆောက်နေတာဒီတော့ဘဝကိုတည်ဆောက်တဲ့ကံနဲ့ကိလေသာဒီနှစ်ခုကိုဖယ်ရှားပြလိုက်တာနဲ့တပြိုင်နက်ဘဝမလာတော့ဘူးဒီနေရာမှာဝိညာဏကိုသင်္ခါရလို့မှတ်ပါပုံညာဘိသင်္ခါရအပုံညာဘိသင်္ခါရအာနိဇာဘိသင်္ခါရလို့သုလနှိဋ္ဌေတာမှာဒီလိုဆိုထားတယ်အဲ့ဒီတော့ဝိညာဏဆိုတာဒီနေရာမှာသင်္ခါရကိုပြောတာ
အဲ့ဒီတော့ဒီနေရာမှာအဝိဇ္ဇာကိုဓာတ်ရိုက်မဆိုဘဲနဲ့တဏှာနဲ့ဒိဋ္ဌိလို့ဒီလိုဆိုထားတယ်အဲ့ဒီတော့ပရိစ္ဆသမုပ္ပတ်နဲ့မြတ်စွာဘုရားဟောတာဘယ်နေရာပဲဖြစ်ဖြစ်တစ်ထပ်ထဲကြီးပါပဲအဲ့ဒီနည်းနဲ့ဆိုလို့ရှိရင်တဏှာဝိကလွတ်နိုင်တယ်လို့မြတ်စွာဘုရားကဒီလိုဟောတာဧဝံဝိဟာရီတတောအပ္ပမတ္တောဘိက္ခုစရံဟိတဝါမမာယိတာနိဇာတိန်စရံတောကပရိဒဝင်စာဣထေဝဝိဒဝါပဇဟေယဒုက္ခံအခုဟောသည့်အတိုင်းလိုက်နာကျင့်သုံးပြီးသတိကြီးစွာထားကကုသိုလ်တရားတွေပေါ်မှာမမေ့မလျော့ကျင့်ဖို့တော့လိုအပ်တယ်ပေါ့သတိဆိုတာဘယ်ပေါ်မှာထားရမလဲဆိုရင်ကာယဝေဒနာစိတ်ဓာတ်ဓမ္မလို့ဆိုတဲ့သတိပဋ္ဌာန်တရား၄ပါးအာယုံပေါ်မှာထားရမယ်ပေါ့ကာယဝေဒနာစိတ်ဓာတ်ဓမ္မပေါ်မှာသတိထားကိုလုံးမဲ့အလုပ်ကိုဆွဲဆွဲမြဲမြဲလုပ်တယ်တလေးတစားလုပ်တယ်စင်ဆက်မပြတ်လုပ်တယ်အဲ့ဒါဟာအပ္ပမာဒပဲအဲ့ဒီလိုစူးစမ်းအားထုတ်ပြီးကြင်ကြံကြိုးကုပ်အားထုတ်မယ်ဆိုရင်တွေ့တာစရာနှစ်သက်စရာတွေကိုတွေ့တာတတ်တဲ့တဏှာတွေအားလုံးဖယ်ပြီးသားဖြစ်သွားတယ်အဲ့ဒါတွေကိုဖယ်လိုက်တာနဲ့တပြိုင်နက်တဏှာကုံသွားပြီဆိုရင်ဇာတိဆိုတာလည်းကုံသွားမှာပဲဇရာဆိုတာလည်းကုံသွားမှာပဲတောကပရိဒေဝဆိုတာလည်းကုံသွားတာပဲဘာဖြစ်လို့တော့ဆိုရင်တဏှာနိရောဓဥပါဒနာနိရောဓဥပါဒနာနိရောဓဘဝနိရောဓဘဝနိရောဓဇာတိနိရောဓလေတခုကုံရင်စင်ဆက်မပြတ်ဆက်ပြီးတော့ကုံသွားတယ်တဲ့အဲ့ဒါကြောင့်ဒီဘဝမှာတင်ပညာရှိတဲ့ပုဂ္ဂိုလ်ဟာလက်တွေ့ကျင့်သုံးပြီးတော့ဓာတွေကိုဖယ်ရှားပြရမယ်လို့ခေါ်တယ်ဒါကဝဲဩဃကိုဖျက်ကျော်တဲ့နည်းတွေကိုမြတ်စွာဘုရားကမိတကူကိုဟောတာမိတကူကလျှောက်ထားတယ်ဧတာဘိနန္ဒာမိဝဆောမဟေတိနောတုကိတ္တိတံဂေါရမနုပတိကံအဋ္ဌာဟိဘဂဝါပဟာတိဒုက္ခံတတ္ထာဟိတေဝိရိတောဧတဓမ္မောအရှင်ဘုရားဟောကြားတဲ့တရားကိုတပည့်တော်ဟာအလွန်တရာဝမ်းမြောက်ပါတယ်တဲ့အရှင်ဘုရားကိုယ်တိုင်ဒီဒုက္ခတွေကိုဖယ်ရှားပြီးဟောဒီဝဲဩဃတွေကိုဖျက်ကျော်ပြီးသားဖြစ်တယ်ဆိုတာတပည့်တော်ယုံကြည်ပါတယ်တဲ့မြတ်စွာဘုရားကသူ့ကိုဆက်ပြီးတရားဟောတယ်သူ့မိဂုံးနှစ်ခုကတော့ဒါပဲနော်သူမေးတဲ့မိဂုံးကတော့1ဒုက္ခဟာဘယ်ကစတာလဲပေါ့2ဩဃဇာတိဇရာမရဏကိုဘလို့ကြော်ဖြတ်မလဲတောကပရိဒေဝတွေကိုဘလို့ကြော်ဖြတ်မလဲဒီမိဂုံးနှစ်ခုကိုမေးတယ်မိဂုံးတွေရဲ့အဖြေရပြီးတဲ့အခါမြတ်စွာဘုရားကိုချီးမွမ်းစကားပြောပြီးဩဝါဒခံတယ်အဲ့ဒီမှာမြတ်စွာဘုရားကမိန့်တယ်ယံပြမနံဝေရကုမာဘိစင်ညာအကိဉ္စနံကာမဘဝေအတ္တတံအဋ္ဌာဟိတောဩဃမိမံအတ္တာရိတိန်နောစာပါရံအခိလောအကင်ခောလောကကြီးမှာဘာကိုမှကြောက်ကြမဆိုင်တော့ပဲတွေ့တာမှုမရှိတဲ့ပုဂ္ဂိုလ်အဲ့ဒီတွေ့တာမှုမရှိတော့တဲ့ပုဂ္ဂိုလ်ဟာအခုပြောတဲ့ဩဃကြီးကိုဖျက်ကျော်ပြီးတစ်ဖက်ကန်းကိုတက်လှမ်းပြီးတော့ယဟန္တာပုဂ္ဂိုလ်လို့မင်းမှတ်ရမယ်ဩဃကိုဖျက်ကျော်ပြီးတော့တစ်ဖက်ကန်းကိုတက်လှမ်းသွားပြီးတဲ့ပုဂ္ဂိုလ်ဟာတကယ်ယဟန္တာပုဂ္ဂိုလ်ဖြစ်သွားပြီလို့မြတ်စွာဘုရားကဒီလိုဟောကြားတယ်နောက်ဆုံးအနေနဲ့မြတ်စွာဘုရားကဘာအမိန့်ရှိတော့ဝိတဝါစယောဝေတကူနရောဣဒာဘဝဘဝေသင်္ဃမိမံဝိသစ္စာသောဝိတတနောအနိခောနိရာတောအတ္တာရိတောဇာတိဇရန္တိဖြူမိတကယ်ဝိဇ္ဇာကိုတီထောင်ပြီးအဝိဇ္ဇာကိုဖယ်ရှားလို့အတိညာနဲ့မတိတဲ့အဝိဇ္ဇာကိုဖယ်ရှားပြီးအတိညာနဲ့လမ်းဆုံးကိုရောက်သွားတဲ့ပုဂ္ဂိုလ်ဟာဘယ်ဘဝကိုပဲဖြစ်ဖြစ်ဘဝတွေပေါ်မှာတွေ့တာမှုကန့်ညှိမှုဆိုတာမရှိတော့ဘူးဘဝနဲ့ဆက်ဆက်နေတဲ့ကန့်ညှိမှုဆိုတာဘာကိုပြောတာတုံးဆိုရင်ဘဝနဲ့ပတ်သက်ပြီးလိုချင်တဲ့ຢာကမဖြစ်ဘူးဘဝနဲ့ပတ်သက်ပြီးတွေ့တာမှုဆိုတဲ့နေရာမှာတဏှာသာမရှိတာမဟုတ်ဘူးသင်ကကန့်ညှိမှုဆိုတဲ့နေရာမှာတဏှာသာကန့်ညှိတာမဟုတ်ဘူးအများကတန်ရောစဉ်ဆိုရင်တဏှာတစ်ခုပဲနားလည်နေတာသို့တော့တန်ရောစဉ်ဆိုတာဟာဒေါသဟာလည်းတန်ရောစဉ်ပဲမုန်းတဲ့လူမကြသတိရတယ်ဟုတ်လားချစ်ခင်တဲ့သူသတိရတယ်လို့မုန်းတဲ့လူလည်းသတိရတာပဲအဲ့ဒါတန်ရောစဉ်မပြတ်တာပေါ့အဲ့ဒါကိုအမုန်းတန်ရောစဉ်လို့ခေါ်တယ်နော်လူတွေကအမုန်းတန်ရောစဉ်ကိုထဲမတွက်ဘူးအချစ်တန်ရောစဉ်လောက်တင်တန်ရောစဉ်နဲ့ပြောကြတာအခုဒီမှာလဲတင်ကအာယုံပေါ်မှာကန့်ညိတယ်ဆိုတာတဏှာတစ်ခုတည်းကိုပြောတာမဟုတ်ဘူးဒေါသကလည်းကန့်ညိတာပဲဘာနဲ့ကတ်တာလဲမုန်းတဲ့စိတ်နဲ့ကန့်ညိနေတာလေသူကမုန်းပြီဆိုလို့ရှိရင်အဲ့ဒီမုန်းစိတ်နဲ့ကန့်ညိတာပဲ
ဒါကြောင့်မို့သင်္ကနေရာမှာရာဂလည်းပဲကန့်ညီတတ်တဲ့သင်္ကပဲဒေါသအမုန်းတရားဟာလည်းကန့်ညီတတ်တဲ့သင်္ကပဲမောဟအမှန်မသိတာလည်းပဲကန့်ညီတာဘယ်လိုကန့်ညီတော့ဆိုရင်ဒါနဲ့ပတ်သက်လာရင်လှုပ်တင်မလှုပ်တင်သူကမဝေခွဲတတ်ဘူးမဝေခွဲတတ်တော့မလှုပ်တင်တာကိုလှုပ်တင်တယ်လို့ထင်နေတယ်လှုပ်တင်တာကြတော့မလှုပ်တင်ဘူးထင်တယ်ဒါမောဟပဲမောဟဆိုတာအဲ့ဒါကိုပြောတာလှုပ်တင်တာမလှုပ်တင်တာမသိဘူးမသိသည့်အတွက်ကြောင့်မလှုပ်တင်တာကိုလှုပ်တင်တယ်ထင်တယ်လှုပ်တင်တာကိုမလှုပ်တင်ဘူးလို့ထင်တယ်မောဟကလည်းကန့်ညီတတ်တဲ့သဘောတစ်ခုပဲနောက်တစ်ခုကမာနအရေးချင်းနဲ့ပတ်သက်ပြီးတော့ထင်မြင်မှုဒိဋ္ဌိမှားယွင်းတဲ့အတွေ့ကိလေသာကြံတဲ့စိတ်ရဲ့အညစ်အကြေးတွေဒုစရိတာမကောင်းတဲ့အကျင့်ကလည်းကန့်ညီတာပဲစွဲတယ်လူတွေကအဲ့ဒါကြတော့ဝါဒနာတဲ့ဝါဒနာကိုမတားနဲ့လို့တောင်ပြောသေးတယ်နော်ဝါဒနာလည်းပဲညှိတက်တဲ့တွေ့တက်တဲ့အရာတစ်ခုပဲအဲ့ဒီသင်္ကဆိုတာတွေကိုအကုန်လုံးစွန့်လွတ်ဖို့လိုအပ်တယ်တဲ့စွန့်လွတ်ပြီးတဲ့အခါမှာတဏှာလုံးဝကင်းသွားတယ်တွေ့တာမှုတွေလိုချင်မှုတွေလုံးဝပျောက်သွားတယ်ရာဂစတဲ့ဒုက္ခပိတ္တတဲ့ကိလေသာတွေလုံးဝကင်းသွားတယ်မျောလင့်ချက်ဆိုတဲ့အာတာတွေ့တာမှုဆိုတဲ့အာတာတွေလုံးဝကင်းသွားပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာအိုခြင်းနာခြင်းသေခြင်းဆိုတဲ့ဘေးဒုက္ခတွေကိုလုံးဝကျော်လွှားသွားနိုင်ပြီလို့ငါဟောပါတယ်လို့မြတ်စွာဘုရားကဒီစကားနဲ့အဆုံးသတ်ထားပါတယ်အဲ့ဒီတော့အကျဉ်းပြန်ချုပ်မယ်ဆိုရင်၄ယောက်မြောက်ဖြစ်တဲ့မိတ္တကူယသိရဲ့မိဂုံးကလောကမှာအမျိုးမျိုးအဖုံဖုံသောဒုက္ခတွေဟာဘယ်ကစတင်လာသလဲဆိုတဲ့မိဂုံးရဲ့ဩဃနဲ့ဇာတိဇရာဗျာတိမရဏတောကပရိဒေဝဆိုတာတွေကိုဘယ်နည်းနဲ့ဖြတ်ကျော်နိုင်ပါသလဲဆိုတဲ့မိဂုံးရဲ့ဒီမိဂုံးနှစ်ခုကိုအဓိကထားပြီးမေးမြန်းခြင်းဖြစ်ပါတယ်မြတ်စွာဘုရားသခင်ကိုရောမြတ်ကဒီမေးခွန်းနှစ်ခုကိုဖြေပြီးနောက်ဆုံးမှာအဲ့ဒီဩဃကိုဖျက်ကျော်သွားနိုင်တဲ့ပုဂ္ဂိုလ်ဟာတဏှာရာကလုံးဝကင်းရှင်းသွားတဲ့ပုဂ္ဂိုလ်သာဖြစ်တယ်လို့ညီကုန်းချုပ်ပြီးဟောကြားတော်မူပါတယ်။မိတ္တကူခေါင်းဆောင်တဲ့ယသိတွေကျွတ်တန်းဝင်သွားကြတယ်။တရားချစ်ခင်သူတော်စင်ပြိတ္တအပေါင်းတို့မိတ္တကူဤမေခွန်းနဲ့မြတ်ဗုဒ္ဓဤအဖြေစကားတို့ကိုမှတ်သားနာယူကြပြီးဓမ္မအတိရရှိကြပါစေကုန်သတည်း။